Da groggia vaso. Yangon Dai Deka Ji Insein Myo Ne Amu Pyu Le Ye
ညွန်နတိတိချိဝါတိတိရပ်ပအတိတိဒေတာအတိတိကြောင့်တအတိတိတော်နာတရင်တော်ဆံပြောမှုရတော်မူချက်လည်းရဲ့တရိယပฏิပသာသနာတာဝန်နှပြတို့ကိုကျွန်းစံမရောပွားများအထုတော်မူကြလေသံဃာတော်အရှင်မြတ်တို့ဤဘောင်းရိတ်ကံရိတ်မြတ်တရိတ်ဩဝါဒရေတုကိုခံယူပြီညုံမိညုပယံမိယပရာမိရာမနာယကလူချင်းနဲ့အပေါင်းတို့အားဥဋ္ထိတံပန်းစင်းလေရဲ့ဆန္ဒကဆွမ်းအမအလူတကအလူအမကျောင်းတကကျောင်းအမဘေယတကဘေယအမဓမ္မဒါနကုသိုလ်ရှင်သိတ္တတို့ဝိစေယနုကဥခံယူကဝေယဝဆလူငယ်မောင်မယ်အပေါင်းတဲ့လောအဒါနကိုခံယူလျက်တတိရိယရဏဓမ္မယံရှိဓမ္မသည်စည်ရင်ကျင်းပရာမြင့်မြတ်မဟာဝေမင်းစိန်ညွန့်နယ်ကျိုးကောင်းအရှိရက်ွက်လုံးဆိုင်ရာတရားဝံဖြင်းမြောက်၍အကျိုးတော်ဆောင်ပွားဤနင်းစိန်မပြတ်စည်ရင်ကျင်းပပြီလို့အသာဆက်နှစ်ကျင်းများအမြဲဆုံးသောတရားအလိုတော်ကို၅ညတိုင်တိုင်ပြေးလို့ရဝယ်ယနေ့၃ရက်မြောက်သောညဤ၃ရက်မြောက်သောညအပေါ်၌အမြဲဆုံးသောတရားအလိုတော်ကိုမတိတာပြေးလို့ရတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နဲ့အရှိရကွတ်ရှုဘုံအရှိရကွတ်ခန္ဓာလန်တောင်တော်မြတ်မြတ်တွင်နဲ့မောင်နှမသံဃာတိစုတို့ကနိုင်ပေတော်မှာအမြတ်ဆုံးသောတရားအလိုတော်ကိုတရားကျင့်ခြင်းကိုသိလူချခြင်းဖြစ်ပါတယ်အတ္တဘာလူရှင်ကြီးများနဲ့တကောယနေ့ယဝေတိတိမှာတရားနာတရားထိုင်ကြရလာကြဝိကုံသောအာလန္ဒအမိဘဒီကောမောင်နှမစေတာမြတ်တရားကိုသူတော်ဆင်အလုံးတော်ဟာဘုန်းကြီးများယေရှုစဟောကြားရမည်ပြောရတော်နိဒာနဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိတောတိမေအထက်ကတာနဲ့မဟာတိတာမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဘုဒ္ဓဝါဒကျင့်သုံးချက်တရားတော်ဒီတရားတော်ဤသို့မဟာကျမ်းသိမိမနာကျမ်းကျသိမိတရားပန်းရှင်ပြတော်မူသောသုံးလောကထွတ်ထာသဗ္ဗညုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဂုံတော်ကိုအာယုံပြုပေတော်နမောတတ္တသုံးချိန်ဖြင့်ညီညာဖျားဖျားကရောလိုက်ကြပါစို့နမောကောင်းတော်မူခဲ့သော
မူလနဗျာလင်္ကာဆောင်ပုဂ္ဂိုလ်ယင်းညာဖျားဗျာယမပူဇော်ပြီးတရားဝယ်ဆက်လိုက်ကြရအောင်မူလနဗျာဘုရားရှင်ကိုယ်တော်မြတ်ကြီးပြောဆိုတဲ့စကားအလုံးတည်းဘ
ေယောဂီတို့ဘုံဘုံတို့ကိုဒုက္ခရောက်ဖို့လားဒုက္ခကလွန်မြောက်ဖို့လားဒုက္ခလွန်မြောက်ပါဗျာဝါခါဒသုအက္ခါဒသုကောင်းစွာမုံစွာအက္ခါဒနိဗ္ဗာန်ရောက်ဆုံးတရားကိုကောင်းစွာမုံစွာဟောဖို့ညွန်ပြဆုံးမသွန်သင်လမ်းညွန်တော်မူသောမြတ်စွာဘုရားအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်အလုံးစုံကြားနာယုံကြည်အပူစင်၍ကျင့်လင်ချမ်းသာခြင်းကြီးကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့မှန်လင့်ရည်ရောကောင်းစွာဟောကြားတော်မူအပ်ပါ၏တဲ့အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးအဆုံးမဩဝါဒအမှန်တရားယောဂီတို့ဘုံဘုံတို့အားလုံးကိုဒုက္ခရောက်ပူလာဒုက္ခကလွတ်ဖို့လားဒုက္ခကလွတ်ဖို့ပါဗျာဒါကြောင့်ဒုက္ခရဲ့လွန်ငြိမ်းချမ်းမြတ်တမတွေဖြစ်တဲ့အတွက်ကြောင့်မလို့ဘုရားရဲ့တပိသာတဝကသံဃာတော်အရှင်မြတ်တွေပရိယတ်တွေဝန်ဆောင်ပฏิပတ်တွေဝန်ဆောင်ကဏ္ဍဒုရဏပြာတော်သူသားတို့ကျင့်ကြံကြုံကအတော်ပြီတော်မှာသာဘိပရိယတ်တိနေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမဩဝါဒဓမ္မဒေသနာတော်တွေကိုထိမ့်သိမ်းဆောင်ရှောက်ပြီးတော့ဆက်လက်ပြီးတော့မြတ်မအပ္ပကဘာအနတ်ဖြန့်ကျက်တာကြိုးစားပြီးတော့မှဆောင်ရွက်တော်မူခဲ့ကြတဲ့အစဉ်အဆက်အဲ့ဒါဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမတွေအားလုံးကယောဂီတို့ဘုန်းကြီးတို့နှလုံးသားထဲမှာတည်ကိမ်းမှငြိမ်းရတဲ့လောကကြီးကိုတည်ဆောက်လို့ရမယ်ဒါကြောင့်တို့အာရုံနဲ့ကုသကောင်းတို့ငြိမ်းရတဲ့လောကကြီးကိုတည်ဆောက်နိုင်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ယောဂီတို့ဘုံဘုံတို့အားလုံးကိုတိတ်ပြီးတော့သစ္စာသိစေခြင်းလားဒါကြောင့်ယောဂီတို့ဘုံဘုံတို့အားလုံးသုတ္တရာကောင်းများအားလုံးကိုးကွယ်တော်မူတဲ့မြတ်စွာဘုရားဘာသိခွင့်နာပါလေသစ္စာသိခွင့်နာရဲ့ရဲ့ပြောပါသေးပွဲသစ္စာမင်းပါပါအဲ့တော့ကိုကိုကိုယ်ရဲ့မြတ်စွာဘုရားဘာတိတိပွဲမှန်တော်မှမသိရင်တော့အဲ့ဒီဗုဒ္ဓဘာသာကိုခန့်ညံ့ညံ့ဗုဒ္ဓဘာသာဗာဗုဒ္ဓဘာသာခန့်ညံ့ဗုဒ္ဓဘာသာအဲ့လိုခန့်ညံ့ညံ့ဗုဒ္ဓဘာသာတို့အရှိချုပ်ကောင်မှရှိသလားရှိပါပါမှန်မှန်လည်သားမှန်မှန်လည်သားဘုညာလည်းလိန်ခံမှုလာတယ်လို့ပြည့်အဲ့ဒါကိုကိုဝရဲမြတ်စွာဘုရားမှာဘာတိပိပုလို့ပွင့်မှန်းတာမှမသိတဲ့ပုဂ္ဂိုလ်တွေကလောကမှာအများကြီးရှိတယ်။ဒါကြောင့်ဗုဒ္ဓဘောဓိယဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးတွေသူကိုယ်တိုင်လက်သစ္စာသိဤဘောဓိယတတဝဝိနည်းအလုံးကိုလက်ပဲသစ္စာသိသိကြည့်ဤမြတ်စွာဘုရားကသူကိုယ်တိုင်လက်သစ္စာသိတယ်လို့ယောဂီတို့ဘုံဘုံတို့အလုံးကိုလည်းဘာသိစေခြင်းလားအဲ့ဒါဘုရားရဲ့စေတနာလေဘုရားရဲ့မေတ္တာဘုရားရဲ့ကရုဏာဘုရားရဲ့ကရုဏာရောက်လို့ဘုရားရဲ့စေတနာနဲ့တန်းလာဟမ်ဟမ်ဟမ်ဘာလို့လဲဘုရားရဲ့စေတနာမေတ္တာကရုဏာနဲ့တန်းလာအဲ့တော့ဝိနုသေတာဝီအားငင်နေတယ်တန်းမာတဲ့ဘုရားမတန်လားတန်လားရေတန်ပါဘုရားအဲ့ဒါကမဟုတ်ဘူးဘုရားရေမြေဘုရားတရားရုံဝိမေမတန်လားတန်လားတန်ပါဘုရားအော်တန်လို့လည်းဒီကနေ့ဘာတရားနဲ့လာတွေ့ရသစ္စာတရားရဲရဲပြောဘာတရားသစ္စာတရားဘုရားရှင်ကတော့ဘုရားဖြစ်အောင်ပွင့်တရားနဲ့ရည်ရွယ်ချက်ကဘုဒ္ဓဘောဓိယံမௌတ္တမောဇေယံတိဏ္ဍာရေယံဘုဒ္ဓဘုရားရှင်ကတော့မြတ်တိတိသူကိုယ်တိုင်လက်သစ္စာသိရင်တတ္တဝဝိနည်းအာလုံကိုလည်းပဲသစ္စာသိစေခြင်းဤဘုဒ္ဓဘောဓိယံနမတိဘုရားရှင်ကိုယ်တော်မြတ်ဘုရားအဖြစ်ရအောင်ယူခဲ့တာဒီတတ္တဝဝိနည်းအားလုံးယောဂီတို့ဘုံဘုံတို့အားလုံးကိုဗာတိစေခြင်းတော့လဲသာမန်ပြေပါဘုရားမာလာနမတိနမတိကမௌတ္တမောဇေယံနဲ့ဒုက္ခရလည်းအောနာတိဒုက္ခကလွန်မြောက်ခဲ့တယ်လို့သူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုလည်းအောနာတိဒုက္ခကလွန်မြောက်စေခြင်းနဲ့ဒါနမနဲ့နော်နမတေကသူကိုယ်တိုင်သစ္စာသိတယ်လို့အလုံးမသစ္စာသိကြတယ်။နမနဲ့ကသူကိုယ်တိုင်ဒုက္ခကလွန်မြောက်တယ်လို့တရားဝင်နေအလုံးကိုလည်းဒုက္ခကလွန်မြောက်စေခြင်း။ဒိဏတာရိယသူကိုယ်တိုင်လည်းဝေသုံးပေါက်ကလွန်မြောက်ကြတယ်လို့ယောဂီတို့ဘုရားသူတော်ကောင်းတို့အလုံးမသတ္တဝါဝင်နေရတယ်လို့ဝေသုံးပေါက်ကလွန်မြောက်စေခြင်းအဲ့တော့သစ္စာသိစေခြင်းနာမသူရဲ့တားတော်သမီးတော်မြေတော်မြစ်တော်လိုအမိကဏ္ဍဗုဒ္ဓဘာသာဝင်တည်တယ်မဲ့
သစ္စာသိစေတဲ့တော့ဒီလိုမဟုတ်ပါဘူးမြန်မာနိုင်ငံတိုင်းလူတိုင်းတရား35မြို့ဒီလောက်ပဲသစ္စာသိစေနေတာဒီလိုလည်းမဟုတ်သေးပါဘူးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့မဟာကရုဏာမဟာမေတ္တာတော်အလင်္ကာကြီးမားကျယ်ပြန့်တော်မူတယ်ဘာသာလူမျိုးမခွဲခြားပဲနဲ့အားလုံးကသစ္စာသိစေခြင်းတာဗုဒ္ဓဘာသာမှာမဟုတ်ဘူးခရိယန်ဘာသာမှာမဟုတ်ဘူးအစ္စလာမ်ဘာသာမှာမဟုတ်ဘူးဂျိန်းဘာသာမှာမဟာဗေဒဘာသာဗြဟ္မဏဗြဟ္မဏဘာသာမှာဘာသာဝိမုတ်တိဘာသာမှာအလုံးသောအလုံးသောအလုံးသောတတဝဝိနည်းအလုံးသောသစ္စာသိစေခြင်းနဲ့မြန်မာနိုင်ငံတိုင်းတို့တိုင်းက135မြို့နဲ့မကပါဘူးကွယ်တရုတ်ကလမွန်တခါလဲနဲ့ဂျပန်အမေရိကန်ရုရှားအစရှိတဲ့ကဘာတုကဘာသာတတ္တဝအနန္တအလုံးကိုဗန်သိစေခြင်းနဲ့သာမန်ပါဘာသာအေဟိပါတိကောအေဟိလာလဲ့ပါပတ္တရှုလဲ့ပါလိလာလဲ့ပါနာကျမ်းလဲ့ပါမှတ်တမ်းလဲ့ပါဝေဘာလဲ့ပါတုံးတက်လဲ့ပါလွတ်လပ်စွာနာယူကွလွတ်လပ်စွာမှတ်ကားကွလွတ်လပ်စွာလိလာကွလွတ်လပ်စွာစန့်ကျင်ကွလွတ်လပ်စွာလက်ခံကွလွတ်လပ်စွာကိုးကွယ်ကွလွတ်လပ်စွာဝေဘာကွလွတ်လပ်စွာနာယူကွလလစာတွေးပေါ်ကွယ်လာပေးလားပြေးလာပါဘုရားဝိမုတ်တိကွန်ဝိမုတ်တိညာဏဒသနာကွန်နဲ့ပြည့်စုံတော်မူသောဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမဩဝါဒမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမဩဝါဒအမှန်တရားတို့သည်ဝိမုတ်တိစွာလွတ်မြောက်ခြင်းဘုံနာသည်ဒုက္ခကလည်းလွတ်မြောက်စေခြင်းနဲ့ကိလေသာအမှုတ္တအလောင်းနဲ့နှောက်ဖောင်းဒီကိလေသာအမှုတ္တအလောင်းတဲ့တို့ရဲ့ဖွဲ့ဆက်ချင်းနှောင်ခြင်းကလည်းလွတ်မြောက်စေခြင်းဒါကြောင့်မြတ်ရှင်ကိုယ်တော်မြတ်ကြီးရဲ့တရားတော်တွေဟာအဲ့ဒီအနောက်အပွဲမှာလွတ်မြောက်စေနိုင်တဲ့ဘုံရင်တတ္တိအရေချင်းနဲ့များကြီးပြည့်စုံတယ်။ဒါကြောင့်ဝိမုတ်တိကဝိမုတ်တိဉာဏဒသနာပုံနဲ့ပြည့်စုံ။ဒါမြတ်ရှင်ကိုယ်တော်မြတ်ကြီးဖျားဖြစ်အောင်ကြိုးစားခဲ့ရတဲ့ရည်ရွယ်ချက်၃ချက်မှာ၁သစ္စာတိဖို့။နဲ့ဒုက္ခကလွတ်မြောက်ဖို့။၃ဝတ်သုံးပါးကလွတ်မြောက်ဖို့။ရည်ရွယ်ချက်ပဲတစ်ချက်၃ချက်ပါလာဘသက်ကယသိလောကအတွက်ဘုရားပြရားကျူသာကြတာမဟုတ်ဘူးလာဘလတ်လာဘလိုချင်လုံးလုံးယောဂီတို့ရဲ့ဥဇော်ရာတွေပန်တာတွေခံယူချင်လုံးလုံးဘုရားပြခြင်းကြတာမဟုတ်ဘူးတိတဝကအချမ်းရဲ့အတိုင်းဝန်းကြီးကြီးမားကျယ်ပြန့်စေခြင်းလုံးလုံးတဝကရိများခြင်းလုံးလုံးအတိုင်းဝိုင်းတောင်တင်းခြင်းလုံးလုံးဘုရားအဖြစ်ရအောင်ခြင်းကြတာမဟုတ်ဘူးတိလောကနာမည်ဂုံကရင်ကြော်ချခြင်းလုံးလုံးနာမည်ကြီးခြင်းလုံးလုံးဘုရားအဖြစ်ခြင်းကြတာမဟုတ်ဘူးအဲ့လိုလတ်လာပါအတွက်တဝကများဖို့အတွက်နာမည်ဂုံကရင်ကြော်ချဖို့ဆိုရက်ဒီလိုအလိုဆိုးတွေနဲ့ဒီသာဏတွေနဲ့ဘုရားပြောင်းကျင့်ကြတာမဟုတ်ဘူးဘုရားပြောင်းကျင့်ရတဲ့ရည်ရွယ်ချက်ကနမတေသစ္စာတိဘုရားနမနဲ့ဒုက္ခကလွန်များဖို့နာမသောဝတ်သုံးပါးကလွန်များဖို့ဘယ်နှချက်ဘုရားအဲ့ဒီသုံးချက်အဲ့ဒါဒီသုံးချက်နဲ့အညီဘုရားရှင်ကိုရောင်မြတ်ကြီးဘဝတတန်တစ်လျှောက်လုံးမှာအလုပ်ကိုအများကြီးလုပ်ခဲ့။အဲ့လောက်ရဲမှာဒုသရကောင်းလို့ဘုရားရှင်ကိုရောင်မြတ်ကြီးကကျမ်းကျမ်းနဲ့သူနဲ့ဆုံးမဩဝါဒပေးတော်မူခဲ့တဲ့စကားကြီးရှိ။အဲ့ဒါမြောင်မြားစွာတဲ့စကားတွေကဒီလိုမှာအဘိဓမ္မာပိဋကဘောဓိပက္ခိယတရား38ပါးအဝင်အပါဖြစ်တဲ့သမ္မတ္တံ၄ပါးသမ္မတ္တံ၄ပါးဆိုတာသမ္မတ္တံကလုံလဝိရိယနဲ့ကျူသာအထုတ်ခြင်းလို့ပြောဆိုရအောင်အဲဒါသမ္မတ္တံတရား၄ပါးဆိုတာလုံလဝိရိယနဲ့ကျူသာအထုတ်ဖို့ဘုရားရှင်ကလည်းတိုက်တွန်းတဲ့အကြောင်းချက်၄ချက်ရှိတယ်အဲ့တော့မြတ်စွာဘုရားနမတ္တံမှာပြောတဲ့လက်ဩပါဏဏံပပကံနအဘုဒ္ဓလနဓမ္မနအနုပါဒါယပဟာနာယဝါယမောဩပါဏဏဖြစ်ပေါ်ဖြစ်သောပါပကံဉ္စုံမာလဝံသောအာဟုဒလဏ္ဍမဏအာဟုသောတရားတို့ပဟာနာယပယ်စွန့်နိုင်မစေခြင်းအကျိုးငါဝါယမောကျူဇာအာထုလက်ကြသမ္မာမြန်မာလိုပြောရရင်က
ချစ်သားချစ်သမီးတို့တဲ့ဖြည့်ပြီးတဲ့အာကုသူတွေကိုပယ်တတ်နိုင်အောင်ကြိုးစားစားပါတဲ့ပြန်ပြောမယ်တရားနာတာမှာနံပါတ်1ဖြည့်ပြီးတဲ့အာကုသူတွေကိုပယ်တတ်နိုင်အောင်ကြိုးစားပါနံပါတ်2ကဘာလဲဟိတရားနာကြိုးစားပါတရားမှာနံပါတ်1ကဘာပြောလဲတရားနာကြိုးစားပါဟုတ်ကဲ့နံပါတ်1ဖြစ်ပြီးတဲ့အာဟုသူတွေကိုပန်သနိုင်အောင်ကြိုးစားနမနေပါမြတ်တယ်လေအနုပါဏနာအာဟုသလနာအနုပါဒာယဝါယမအနုပါဏနာမပြေပါသေးတာအာဟုသလနာဓမ္မနာအာဟုသောတရားတို့ကိုအနုပါဒာယမဖြစ်ပေါ်အောင်ဝါယမကြိုးစားလက်ကျန်စမ်းပါမဖြစ်သေးတဲ့အာဟုသူကိုမဖြစ်ပေါ်အောင်ကြိုးစားနမနကပါလေနဲ့မဖြစ်သေးတဲ့အာဟုသူကိုမဖြစ်ပေါ်အောင်ကြိုးစားနမနနဲ့နော်နမတော်မှာပြောတယ်လေအနုပါဏဏကုသလဏံဥပါဒာယဝါယမောအနုပါဏဏမဖြစ်ပေါ်သေးတော့ကုသလဏံဓမ္မဏံကုသောတရားတို့ကိုဥပါဒာယဖြစ်ပေါ်လာအောင်ဝါယမောကြိုးစားလက်ကျန်စမ်းပါမဖြစ်သေးတဲ့ကုသိုလ်တရားကိုဖြစ်ပေါ်လာအောင်ကြိုးစားမဖြစ်သေးတဲ့ကုသိုလ်တရားကိုဖြစ်ပေါ်လာအောင်ကြိုးစားနမလေးပါပြောသလဲဩပါဏနာကုသလနာဘိယောဘာဝယဝယမောဖြစ်ပြီးတဲ့ကုသိုလ်တရားကိုတိုးဝအောင်ကြိုးစားဖြစ်ပြီးတဲ့ကုသိုလ်တရားကိုဗာရလဲဖြစ်ပေါ်လာဩဝါဒပေးလိုက်တဲ့စကားဘယ်နှခွန်းလဲဖြစ်ပေါ်လာနမန္တေဖြစ်ပြီးတဲ့အာဟုသူကိုပယ်တတ်နိုင်ကြိုးစားနမန္တေမဖြစ်သေးတဲ့အာဟုသူကိုမဖြစ်ပေါ်အောင်ကြိုးစားနမတော်မဖြစ်သေးတဲ့ကုသိုလ်တရားကိုဖြစ်ပေါ်လာအောင်ကြိုးစားနမလေးဖြစ်သေးတဲ့ကုသိုလ်တရားကိုတိုးဝါလာအောင်ကြိုးစားဘယ်နဲ့ချက်ဘုဒ္ဓတော်ကောင်းတဲ့ဒေဝသားဝင်လို့ဟဲ့ဘောဂလာဘောဂဘာသာမှန်ရင်ဘုရားစကားနားထောင်ဘုရားစကားနားထောင်အဲ့ဒီဘုရားစကားလေးစားလိုက်နာနားထောင်တာကိုပဲဘုဒ္ဓဝါဒဘုရားရဲ့အဆုံးမဩဝါဒတိုင်းစိတ်ဉာဏ်ကျိုးကိုပွားများအထုတ်တူးလို့သိကြရအဲ့ဒါဘုဒ္ဓဝါဒစိတ်သုံးချာလို့ခရစ်တရားမှန်တယ်ပြေးလိုက်တာဘာကြောင့်လဲဆိုတော့သူတော်ကောင်းလို့အလုံးစုံဘုရားရှင်ကိုတော်မြတ်ကြီးရဲ့ဆန္ဒတော်အတိုင်းဒုက္ခကလည်းလွံ့မြောက်စေခြင်းနဲ့ဝတ္တမကလည်းလွံ့မြောက်စေခြင်းနဲ့သစ္စာသိစေခြင်းနဲ့အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဖြစ်ပြီးတဲ့အာဟုသူကိုပန်တတ်နိုင်တယ်အရှင်မြတ်ရဲ့အာဟုသူဖြစ်ပြီးပါပြီဆိုတော့မှပဲအရှင်မြတ်လည်းပန်တတ်နိုင်ဘယ်လိုကျင်းစားမလဲဘုရားဖြစ်ပြီးပါပြီဆိုမှဘယ်လိုပန်တတ်နိုင်ကျင်းစားမလဲဘုရားယောဂရဘုံတို့အားလုံးကအရိယာလီလာပုတ္တဇင်လီလာပုတ္တဇင်ဆိုတာမမသာရှင်နေလေသာစေမှာဘာလို့ပုတုဇဉ်လို့ခေါ်ရလဲကိလေသာတို့နဲ့အမြဲမပြတ်ဆက်ဆံရနေရတော့ကြောင့်ဘာလို့လဲပုတုဇဉ်ကိလေသာတို့နဲ့အမြဲမပြတ်ဆက်ဆံရနေတော့ကြောင့်ဘာလို့လဲပုတုဇဉ်တနေ့တနေ့ကိလေသာခိုက်တဲ့လူတွေနဲ့ချင်းချင်းကုန်တာမိုးလင်းကနေမိုးချုပ်မိုးချုပ်ကနေမိုးလုံးဟာတဏ္ဍာနဲ့လောဘဒေါသမောဟတဏ္ဍမနတ္တိတိအိတ်တမစ္စရိယာတွေနဲ့ဟိုးတရက်ကိုကျင်းနေတာပဲကြောလိုက်ကြဆူလိုက်ကြဝေပန်လိုက်ကြပုတ်ခတ်လိုက်ကြတိုက်ခတ်လိုက်ကြပြစ်မှားလိုက်ကြဆော်သားလိုက်ကြတနေ့တနေ့ယောဂီတို့လုပ်ထားတဲ့လုပ်ငန်းတွေမှာစဉ်းစားကြည့်စမ်းကုသိုလ်နဲ့အာကုသိုလ်တနေ့တနေ့ဘယ်ဟာကပုံများအာကုသိုလ်ပါဘုရားကိုเจ้าကိုသိကျင့်တတ်ပါလေကိုเจ้าကိုသိကျင့်တတ်ပါလေတချို့ကပြောတယ်တို့မှာအာကုသိုလ်ရှိလို့တို့တို့မှာအာကုသိုလ်ရှိလို့တို့အာကုသိုလ်ကြီးဖြစ်နေတာသိလို့လားမသိလို့လားရေဒါပေမဲ့တရားတော်ကမိဘညီကမမဆိုတော်မူတဲ့အမတ်တားအဲ့တော့ယောဂိတို့ဘုံဘုံမှာတနေ့တည်းကုသိုလ်နဲ့အာဟုသူကကုသိုလ်လှူထားတာတွေလည်းမရှိလားရှိလားမရှိပါဘူး။အာဟုသူလှူထားတဲ့တွေလည်းမရှိပါဘူး။အမတ်တားယောဂို။အော်ငါအာဟုသူတွေညာလိုက်တာကုသိုလ်လေးလုံအောင်မှလုံပါအလုံးတန်ကောင်းပါလေ။အဘိဓိရိတကလျာဏိပပန်စိတ်တဏိဝရေဒန္တိညိကရောတပုံညာပပငမေရပတိမနောအလမဏကောင်းပါလေအဘိဓိရိတကလျာဏိကလျာဏိကုသိုလ်ကောင်းမှုကအဘိဓိရိတ
နေ့စဉ်သူကအားထုတ်လိုက်တာမှာအလုံးနဲ့ကောင်းပါဒါမဲ့ယုတ်ကလုံးမှတ်ထားမှာကဩငါအပုဒ္ဒေများတယ်ကုဒ္ဒေလက်အောင်မှလောက်ပါတော်တော်ကျွလွန်မိတဲ့အပုဒ္ဒေကိုဘလောက်ကြီးကျယ်ခံထားတဲ့ကုဒ္ဒေလည်းဖြစ်တယ်ပတ်သက်လို့မရခြေပြက်လို့မရမျက်စောင်းထိုးထားတဲ့အပုဒ္ဒေကိုရှင်အပါတသိမ့်တယောက်တည်းတာဏအမွေခံယူနေရှင်တကယဟတကတိတ်တကအဖြစ်တခုတည်းမိတာမျက်စောင်းနဲ့တစ်ချက်ထိုးလိုက်တယ်အဲ့ဒီအပုဒ္ဒေမျက်စောင်းထိုးတဲ့အပုဒ္ဒေကိုရှင်အပါတသိမ့်ရှင်ပြုပေးတဲ့ကုဒ္ဒေကမကောက်ကွေးနိုင်ရှင်အပါတသိမ့်ကိုတခုတည်းဒါရကရင်းနဲ့တူအဲ့ဒီတူလဲကုဒ္ဒေကတသက်အကျိုးပေးမှာတူလဲကုဒ္ဒေကတသက်အကျိုးပေးမှာမျက်စောင်းထိုးရတဲ့အပုဒ္ဒေကိုဒစက်ကလေးမှလောက်ရှော့ပေးလို့ရအဲ့ဒါနားလေတချို့ရေရချီတဲ့ရေရချီတဲ့အကုသူများတဲ့ကုသူတွေလည်းဥမကောင်းမှလည်းကုသူလို့ဒါပေမဲ့အဲ့ဒီကုသူကဒီအကုသူကိုပယ်တတ်နိုင်လိမ့်မယ်လို့လုံးဝမထင်ပါဘူးလုံးဝယူဆထားပါတယ်အဲ့ဒါအလုံးကလွယ်မှားတဲ့တွေးခေါ်မြတ်စွာဘုရားကအကုသူကံကိုကုသူကံနဲ့ပယ်တတ်လို့ရမယ်လို့ဘုရားမဟုတ်ဒါဖြင့်ယောဂီတို့ဘုံဘုံတို့ကျွတ်လွန်မိတဲ့အကုသို့ကံကိုပယ်တတ်နိုင်တာသည်ဝိပဿနာဉာဏ်။ဘာဉာဏ်လဲ။ဝိပဿနာဉာဏ်ပါဗျာ။ဒါတောင်မှအကုသို့တိုင်းကိုပယ်တတ်နိုင်တာမဟုတ်ဘူး။ပင်စာနတိယကံကြီး၅ပါးဆိုတဲ့အဲ့ဒီအကုသို့ဂရုကံကြီးနဲ့ခင်မွန်းကြီး၁၀ပါးကိုပြန်မှထားတဲ့အကုသို့ဂရုကံကြီးတို့တော့ဇောနဲ့ပြောရင်အဲ့ဒီအကုသို့ပထမဇောထိုက်ထားတဲ့အကုသို့ဂရုကံကြီးကိုဝိပဿနာဉာဏ်ကခြေဖြတ်လို့မရဝိပဿနာဉာဏ်ခြေဖြတ်လို့ရတာကယောဂရုပ်ပုံပုံတော့တာယီတမီစီဝါယီနိုင်ငံယီလူမှုယီအဲ့ဒီအရေးတကအရေးနဲ့ဖြစ်တာနဲ့အာဟုတုကျွေးပြီးတော့ဝိပဿနာစားတဲ့ရဲ့ကြည်အောင်ခြေနိုင်ပါလေကွာလို့ဘောတိရာဇကုမာရဝတ္တမတေးတေးကြကြဟောခဲ့တယ်လို့မှအဲ့တော့နားလည်ထားရမှာတော့အော်တို့ရဲ့တစ်နှစ်တစ်နှစ်ဖြစ်တာတဲ့ตาเยตมิเยสีวายเยนายนายเยลุมุเยจองผิดได้อากุตุจ้วยโกวิปัตตนาญาณมะตะบาจันแลกุตุเนเปตัดลุไม่ยาบะลาสู่ล่ะกูรอเลเลซาซานั่นละตะละอาลุตบอกมาเลยล่ะกุตุฆากุตุตัตตะอจุไปเลยอากุตุฆาอากุตุตัตตะอจุไปเลยရှင်မရှင်လားအဲ့ကျွတ်လို့နေတဲ့အာဟုတုတွေကိုအကျိုးမပေးခြင်းမူဆိုရင်တော့အဲ့ဒီအာဟုတုကျွေးတွေကိုပယ်တတ်နိုင်တာကဘာလို့ဝိပဿနာဉာဏ်ဘာလဲဟဲ့ဝိပဿနာဉာဏ်ဒါကြောင့်ဇာယတဘိကဝေမပမတ္တမပယ်စာဝေပတိတာရိနောအဟုဝတ္ထစိတ္တရှိသမီးတို့မင်းတို့ခန္ဓာဉာဏ်ရုပ်ဝိပဿနာလို့ကျောသားမျိုးကွားမြတ်အထုကြပါသမားတို့အချိန်ချင်းအပမှန်တတ်တာမှာတာမန်မို့လားအရေးကြီးလို့လားအရေးကြီးပါဘုရားဒါကြောင့်ရှိပေးတဲ့အာဟုတုတွေကိုပယ်တတ်နိုင်အောင်ကြိုးစားရှိပေးတဲ့အာဟုတုတွေကိုပယ်တတ်နိုင်အောင်ကြိုးစားအဲ့တော့ရှိပေးတဲ့အာဟုတုကိုပယ်တတ်နိုင်အောင်ကြိုးစားဖို့အလုပ်ဒီပါအလုပ်ပါလေဝိပဿနာလေဘာလုပ်ပါလဲဝိပဿနာဆိုတာဘာဖြစ်လဲဝိသေသေမသတ္တေတေဝိပဿနာမြမလုပြိုင်ထူးတော့အမြင်မြမလုပြိုင်မလဲဟဲ့ထူးတော့အမြင်ပါဗျာမြမလုပြိုင်တော့ထူးတော့အမြင်ဝိပဿနာဆိုတာမထာရန်ထိုင်နေရတာကိုပြောတာမဟုတ်ဘူးဝိပဿနာကမတာရန်ဟာ၄နိုင်၅နိုင်၁၀နိုင်၁၇နိုင်၁၃နိုင်၁၅နိုင်၂၄နိုင်ကြာကြာထိုင်နိုင်မှတရားလို့တရားမြင်ရမယ်ခရားအဲ့လိုဟောမလားဟုတ်ဝိပဿနာရဲ့အဓိပ္ပာယ်ကဝိသေသေပတ္တိတိဝိပဿနာမြန်မာလူပြန်ထူးတော့အမြင်ဘာအမြင်လဲထူးတော့အမြင်ပါဗျာထူးတော့အမြင်ဘယ်ပေါ်မှာထူးတော့အမြင်လဲမင်းရင်ခန္ဓာပေါ်မှာထူးတော့အမြင်ပြောပါလိုက်ခန္ဓာပေါ်မှာထူးတော့အမြင်ပါဗျာခန္ဓာပေါ်မှာထူးတော့အမြင်အဲ့တော့ခန္ဓာပေါ်မှာထူးသောအမြင်ဆိုတာဥမာထူးကြပါဆိုမတရားလေးတန်တယ်ပဲပြည်ပြီးတွိုင်းလိုင်းတယ်ပြည်ပြီးရုပ်လို့ခန္ဓာကိုယ်မှာတခါလဲကျင်းနေဥပမာပြတာပေါ့ကျင်းနေအဲ့တော့ကျင်းတဲ့သဘောလေးပေါ်လာတယ်အောက်ထာကျင်းတဲ့သဘောလေးပဲကျင်းတာကျင်းမှန်းသိတယ်အဲ့တော့ကျင်းတာကျင်းမှန်းသိလိုက်တာဒီကတတိရှိလို့သိတာဘာရှိလို့သိတာလဲတတိရှိလို့သိတာတတဘိတ်ဝေဘိတ်ဟုဝိဟရိယသမ္မဇာနာကာရိအယောအမကအနုတကမိတတိတံလေတော့ကျင်နာကျင်မသိနေတတိအဲကျင်တဲ့သဘောလေးရဲ့ကျင်မုံချင်းမတူတာလေးတွေပြောင်းလဲသွားတာလေးတွေ
都进来，要进来，昂进来，南进来，都进来，四四四人进来，六六人进来，比比比人进来。啊，进了进了呗，咱们进不进？对吧？啊，那进那个地大个个地，进不进？没住完呢，别人来那里过，你们哎，没住完了，哦，别人来那个了，哦，没住完了，哦，别人来那个了，说明在欠奶，还咋办嘞？你把他们啊，进进满地大个个地。金蒙里也没读过表面内部我看那个表面里表面嘛哦没读完了哦表面了哦没读完了哦表面了说明差一点变压都可能哎那个特地变压的特地啊怎么他变压的尾巴的特地啊怎么他变压的尾巴的怎么他呢尾巴的阿龙多快了比如有几种啊通常呢有几种工作也代表的嘛拿也拿的昂也昂的接也接的不云不的他也ยาต้องมาต้องสักแล้วยาตียาตีคือเราไม่ตีจาระเลยฮะเราไม่ใช่คนเราไม่ใช่เจ้าเนี่ยยกเด็กคนนี้ขันนาคนนี้อาบัดเสาร์เลยเยเยเยอาบัดเสาร์คือเราเอาลูกเบ้มาทำอะไรอาบัดเราบัดเราจะไปดูสการนั่งท้องนั่งกับปนิดันเด็กสาวรีอาบัดเสาร์บริญญาณนั่นดีไม่เบิกเวบเวนนั่นก็เด็กดูดันไม่ดูသက္ကောဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝေစာဥဒ္ဓဘာတိအလောကဥဒ္ဓဘာတိအလုံးယောဂတို့ကြားဘူးမလားကြားပါဘူးဗျာပထမတော့ပထမတော့ညမာလူပါပြောတာတော့အဲ့ဒါပြောတာကျမ်းတော်ကြားဘူးတော့ယုတ်တဲ့ယုတ်တဲ့ညမာလူပါပြောမှတော့မသိဘူးတံဃောပဏိတံဒုက္ခရိယသစ္ဆံပရိညာတဏိမေမိကဝေဘိကဝေစေတံစေတမိတော့ဒုက္ခတရားရိဒုက္ခမေတ္တာကိုပရိညာတံသိအောင်လို့ကြခြေသားခြေသမီးတို့ဒုက္ခသစ္စာသိအောင်လို့ကြပြောပါလေဒုက္ခသစ္စာပြောပါလေပြောပါလေဒုက္ခသစ္စာပြောပါလေအဲ့ဒါဒုက္ခသစ္စာသိအောင်လို့ကြဒုက္ခသစ္စာဆိုတာဘုလို့ပြောတာလဲမင်းရင်ခန္ဓာကိုပြောတယ်ဟဲ့ဒုက္ခသစ္စာဆိုတာဘုလို့ပြောတာလဲခန္ဓာကိုပြောဟိုယောဂီတို့ကတော့တရားတရားနဲ့ခန္ဓာပရမနဲ့အခြေကျတော့ဘာနဲ့ပါအဲယုတ်လာတခြားလားဖောက်ပြန်တာနာဆိုတာကဖောက်ပြန်မှန်သိတယ်ရောတတိတိရူပရူပတိဖောက်ပြန်တတ်ဤတိတိတမတို့ကြောင့်ရူပယုတ်မြည်ဤနာမေတိတိနာမနာမေတိတိတတိတမတို့ကြောင့်နာမနာမီဤဖောက်ပြန်တတ်လို့ယုတ်ကြရဖောက်ပြန်တယ်လို့ဗါတယ်ဟုတ်ပါဘူးဖောက်ပြန်မှန်သိလိုက်တာကအဲ့တော့ဖောက်ပြန်တယ်ဆိုတာဘာပြောသလဲတရားလေးထိုင်နေတရားလေးနာနေနဲ့တာယေတမီးစီဝိုင်းနိုင်နိုင်ရေလူမှုရေနိုင်ငံတောင်ခန္ဓာတောင်ကိုထမ်းဆောင်ရင်းနဲ့ခန္ဓာဝရမဩအစကတော့မအောင်ဘူးတော့အောင့်တဲ့ဘော်လေးပေါ်လာတယ်ဘာဖြစ်တာလဲဟုတ်ပါဘူးဟုတ်ပြန်လားအဲအောင့်တဲ့ဘော်လေးပေါ်လာရင်ဘာဖြစ်တာလဲဟုတ်ပြန်လားနာတဲ့ဘော်လေးပေါ်လာရင်တော့ဟုတ်ပြန်လားရှင်တဲ့ဘော်လေးပေါ်လာရင်တော့ဟုတ်ပြန်လားပူတဲ့ဘော်လေးပေါ်လာရင်တော့ဟုတ်ပြန်လားဤတဲ့ဘော်လေးပေါ်လာရင်တော့ဟုတ်ပြန်လားတွတ်သွားရင်တော့ဟုတ်ပြန်လားနာသွားရင်တော့ဟုတ်ပြန်လားအောင်လာရင်ပေါ့ဟုတ်ကဲ့အဲ့ဒီပုကနဲ့အေကနဲ့တုကနဲ့ငင်းကနဲ့တောက်နဲ့တင်းကနဲ့နာကနဲ့ထုံနဲ့ချင်းနဲ့ကဲနဲ့ခဲကနဲ့သဘောလေးတွေကဘမပေါ်လာတော့ရဲရဲပြောသူတော်ကောင်းတော့ဘမပေါ်အဲ့ဒါပေါ်လာပြီဆိုအဲ့ဒါဘာဖြစ်တာလဲရဲရဲပြောဘာဖြစ်တာလဲဟုတ်ပြန်တာကယုတ်ဟုတ်ပြန်မှန်သိလိုက်တာကဟုတ်ပြန်တာကဟုတ်ပြန်မှန်သိလိုက်တာကဟုတ်ဒါပြီအခြေကျတော့တာဘာနဲ့ပါအပြင်းတို့ရှင်များတပြည့်တို့ဒါတွေဟောပေးနေလဲဗျာဘုရားရှင်ကိုယ်တော်မြတ်ကြီးကယောဂီတို့ပုံမနှုတ်သိချပြောတယ်လေဒီမိနာပဏဉ္ဇနေနာတမနာကတဝိပတကောဗုဒ္ဓဟာတာတနိလတ္ထတာသလဗိဒပရိတောနိယတာဂတိကောသုလလောတပဏ္ဏနမောတိဒီမိနာပဏဉ္ဇနေနာအဉ္ဉံသုံးဉ္ဇနေပြည့်စုံသောတမနာကတောကပြည့်စုံသောအဉ္ဉံသုံးဉ္ဇနေပြည့်စုံသောဝိပဿနာဝိမာနယောဂီတိဗုဒ္ဓဟာတာတနိသာသနာ့ဘုရားအစစ်ဖြစ်ပြီတဲ့ဖျားသားတော့တမီးတော့အစစ်ဖြစ်ပြီတဲ့ဒုသူတော်ကောင်းလေးဗုဒ္ဓဘာသာဆက်ဆက်ဖြစ်ချင်ရင်တိယုံနံတိအောင်ကြိုးစားဘာတိအောင်ကြိုးစားနမနဲ့ကြောင်းကျိုးတိအောင်ကြိုးစားနမနဲ့ဘာလဲဟဲ့နမတုံဖြစ်ပြမြင်အောင်ကြိုးစားနမတုံဖြစ်ပြမြင်အောင်ကြိုးစားမြန်မာမြန်တိကြောင်းကျိုးတည်တဲ့ဉာဏ်နဲ့ယုံနံတည်တဲ့ဉာဏ်တော့ဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်မဏ္ဍဉာဏ်ပြောပါလေလေကြောင်းကျိုးတည်တဲ့ဉာဏ်ယုံနံတည်တဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်မဏ္ဍဉာဏ်အဲ့ဒီဉာဏ်၃ဉာဏ်ကယောဂီတို့ပုံကြီးတို့ကိုပ
ြုပြီးတဲ့အာဟုတုပြန်ကြည့်လို့ပယ်တတ်နိုင်တယ်။ဟောမယားရှိကုရမေကြီးလက်ထက်ကတမ္ပတတိကဆိုလို့အလုံးဇာဝနာပါတော့ရှိမှာပါထားပါတော့။အဲ့ဒီအတမ္ပတတိကဆိုတာအသက်20လောက်မှာထားပါတော့ပြအဲ့ဒီမှာသူတို့ခိုးသား900နဲ့သူတို့ကသဘုံသမြန်ကြီးပူတယ်ခါတမြန်တိုက်တိုက်တော့ကတမ်းမြန်မိရောက်လာမိတဲ့အခါကျတော့အလုံးကိုအမှုစီနေတဲ့အခါကျတော့အလုံးကအမှုထင်ရှားတဲ့အခါအကုန်လုံးပိတ်တယ်ဒီနေ့ဆိုတော့အဲ့ဒီအချိန်တုန်းကအာနာဘကွက်သားကအသက်က85နှစ်လောက်ရှိတယ်။ဒီခိုးသား900ကိုခုတ်ထက်သတ်ဖြတ်ဖို့တော့ဒီပွေးဘယ်လိုမှအာမရှိနိုင်တော့ဘူး။အာမရှိနိုင်တဲ့အခါကျတော့ဘေးကနေတော့ဝိုင်းပြောကြတာပါ။ဒီလောက်အသက်ကြီးတဲ့အာနာဘကွက်သားကိုဒီငန်းသတ်လို့ပဲရပါလေ။အဲ့တော့အာနာဘကွက်သားအကောင်မောင်းတဲ့အာနာဘကွက်သားတယောက်ကိုလဲပေးပါချင်းပေးပါဆိုတော့မှအားလုံးကတောင်းဆိုကြတယ်။တောင်းဆိုကြတဲ့အခါကျတော့အဲ့ဒီခိုးသား900တက်အရွယ်ကလည်းငင်းငယ်တောင်းတောင်းတင်းတင်းအဲ့လိုတရရဲ့လရဲ့ဆရဲ့ရှိတဲ့ပုံကိုယူလိုက်တဲ့အမှတမ္ပတတိကဆိုတဲ့အဲ့ဒီဘုံတမြထဲမှာပါနေတဲ့လူငယ်တယောက်အဲ့ဒီလူငယ်တယောက်ကိုဆွဲထုတ်လာတဲ့မင်းကိုຢာလူလဲပြိမယ်မင်းလည်းအပြစ်ထူးလွန်တာနဲ့ပုံမင်းသေးတာကြတာအဲ့တော့မင်းကိုသေတံကလည်းတွေ့ပြိမယ်ຢာလူလဲပြိမယ်အမေတို့ခိုင်းတာလောက်ပါမယ်ကျွန်တော်ဘာခိုင်းတယ်လဲကျွန်တော်ဘာခိုင်းတယ်အဲမှာခိုင်းတယ်လားဆိုတော့ကမင်းမင်းနဲ့အတူမိတယ်ပုံကမင်းကတပည့်ရတယ်မင်းကတပည့်ရတယ်အားရကျွန်တော်ညီကိုရတဲ့ကဒုနေလာတာပြန်ပြန်တတ်မယ်ဆိုတာမင်းစဉ်းစားမင်းစဉ်းစားမင်းလက်မခိုင်းနောက်တယောက်မှလို့ဆွတ်ထုတ်ကမလူမင်းပါပဲအဲမင်းစဉ်းစားပါမင်းအတက်လဲရှင်မဲ့ຢာလူလဲရမယ်မင်းလောကမှာကမင်းနဲ့အတူမိလန်တဲ့အဲ့ဒီသဘောနဲ့ဟောမင်းပြတ်တပ်ပြရမယ်လောကမှာအတ္တသမံပိမန္နတိသမန်ပေမန်နတ်တိမိမိမှတပါအခြားသူကိုပို့ပြီးတော့မှချစ်တယ်ဆိုတာအလကားပြောတာလောကကြီးမှာကိုယ့်ကိုယ်ကိုယ်တိုင်ချစ်ဆုံးတို့တော့မှန်မှန်ကန်ကန်ချစ်တတ်ဖို့တော့လိုတယ်အာတနံစေပိယံစေညာရကေယနံသူရကိတံတိဏံမညတရံယမပရိဇဂေယပန္တိတောကောသလတန်ရပြရတော့တာကြည့်အဲ့တော့ကောသလမင်းကြီးကဘုရားကိုပုဂ္ဂိုလ်တကယ်ချစ်တဲ့ပုဂ္ဂိုလ်ဆိုတာစီဝါရေကောင်းအောင်ယာရုအာနာယအောင်တိတတ်အောင်ခန္ဓာကိုယ်ကိုကျမ်းမာရေးကောင်းအောင်အဲ့လိုပြုစုစောင့်ရှောက်ပြီးတော့စီဝါရေတတ်အောင်ယာရုတို့အောင်နေရာရအောင်ကြိုးစားနေတာပုဂ္ဂိုလ်ချစ်တာလားဘုရားမေးခဲ့ဘူးအဲ့တော့မေးလိုက်တော့ဘုရားရှင်ကိုရမေကြီးကအာတဏစေပိယံစညာရကေယနံသူရကိတံဒေနံမညတရာယမံပရိသကေယမဏိတောကိုယ့်ပုဂ္ဂိုလ်တကယ်ချစ်တဲ့ပုဂ္ဂိုလ်ကကိုယ့်ကိုတရားနဲ့ဆောက်ရှောက်တာမှတ်ထားရဦးယုံနံတိအောင်ကြိုးစားတဲ့လူမကျောင်းကျူတိအောင်ကြိုးစားနေတဲ့လူမဖြစ်ပြနေအောင်ကြိုးစားနေတဲ့လူမသစ္စာတိအောင်ကြိုးစားနေတဲ့လူမကိုယ့်ကိုချစ်တဲ့လူကလူတို့ကကိုယ့်ကိုချစ်တယ်လို့အောင်းမေးနေကြတာတရားမှကိုယ့်ကိုမချစ်ဘူးအချစ်စစ်နဲ့ချစ်တာမဟုတ်ဘူးအဲ့ဒါကိုချစ်တဲ့လူကကိုယ့်ကိုတိရစ္ဆာန်ပြအောင်ဘယ်တော့မှပြန်မလုပ်ဘူးရှင်းပါရှင်းလားအပေါ်ရလေးနဲ့ဟာဘုရားရှင်ရတော့ဩဃာတဩဃာကအပယ်လေးကလွတ်ပြရစေရှောက်ပြောမနေနဲ့မလုပ်ဘူးအပယ်လေးပါးကလွတ်ချိန်အဲ့ဒီအပယ်လေးပါးကိုဘာကြောင့်ကြားတယ်လဲအကြောင်းကိုရှားဗုဒ္ဓဝါဒသည်အကြောင်းသားဝါဒဘုရားဝါရသည်ပါလေ။အပယ်လေးပါးကလွန်ချင်နေဆိုရင်ရောက်တယ်။အဲ့ဒီအပယ်လေးကိုငရဲတိရစ္ဆာန်ပိဋကအတုတကယ်ရောက်တာဘသူကြောင့်ရောက်တာလဲဆိုတာကအကြောင်းကိုရှာ။ဖိဖိကြောင့်ရောက်တာလည်းမဟုတ်မမေးကြောင့်ရောက်တာလည်းမဟုတ်မိတ်ဆွေကြောင့်ရောက်တာလည်းမဟုတ်ပစ္စည်းဥစ္စာကြောင့်ရောက်တာလည်းမဟုတ်သာသမီးကြောင့်အပယ်ကျတာလည်းမဟုတ်ဘူး။ဒါပြီးအပယ်လေးကိုဘာကြောင့်ကျတာလဲမင်းဒိဋ္ဌိကြောင့်။အပယ်လေးကိုဘာကြောင့်ရောက်ဒိဋ္ဌိကြောင့်။အပယ်လေးကိုဘာကြောင့်ရောက်ဒိဋ္ဌိကြောင့်။အလောင်းတုံကအာဟုတုကိုကျွတ်လွန်နိုင်လဲဘယ်သူတော့ဒိဋ္ဌိပဲဒါကြောင့်အလောင်းတုံကအာဟုတုရဲ့ကောင်းကြီးရာဒိဋ္ဌိ
ဒါအာဟုတုစေ12ပါးမှာလောဘမှုစိတ်7ပါးလောဘမှုစိတ်7ပါးရဲ့ပထမဦးဆုံးအာဟုတုစိတ်လောဘမဟာကတံဒေဒီကရာကမယုတ်တအသင်္ခာရိကမေကံတမင်္ဂရိကမေကံဒေဒီနဲ့ရှင်တဲ့လောဘစိတ်ပြောပါလေဒေဒီနဲ့ရှင်တဲ့လောဘစိတ်ပါရေရေပြောပါလေဒေဒီနဲ့ရှင်တဲ့လောဘစိတ်ပါနောက်တစ်ခါပြောပါဒေဒီနဲ့ရှင်တဲ့လောဘစိတ်ပါမြန်မာလူကျမ်းရဲ့ငါကောင်းစားရေးဝါဒပြောပါလေငါကောင်းစားရေးဝါဒပြန်ပြောငါကောင်းစားဖို့ငါတွတ်တက်ဖို့ငါကြည့်ပါဖို့ငါရလူရဖို့ငါအာဏာတည်မြဲဖို့ဆိုဘသူ့ကိုချနေရနေရရဲ့ရဲ့နေရတယ်ပုံကြီးတော့ဖွားတည်လာတော့အဖေတော့အမေတော့ဘာမှရွေးမနေနဲ့လူမျိုးကြီးဘာလိုက်တာနာနားမလဲဘူးအခုချနေပြမှာပဲဂျာလူရဖို့ကတော့ရှင်းရှင်းလားကိုစီးတဲ့ဥစ္စာရလူတောက်တက်ကတော့ဘုဒ္ဓကနာဘသူ့လင်ရလင်ရဘသူ့ကောဘသူ့ကြည်ရကြည်ရဘသူ့ဘင်းရဘင်းရဘယ်ကောင်နှိပ်ကွာနှိပ်ကွာဘယ်ကောင်ဆွဲပြရပြရဩအဲ့ဒါအတ္တတွေပဲအဲ့ဒါဒိဋ္ဌိပဲဟုတ်လားအဲ့ဒါစဉ်းစားရတယ်ဒါကြောင့်ဒိဋ္ဌိတစ်လုံးရှိသူမလို့ရတဲ့အာဟုတုပါမှာအေးအဲ့ဒါကြောင့်မလို့အဇာတတအဖေပြန်တတ်တာပေါ့အဇာတတအဖေဘာလို့ပြန်တတ်တာငါရှင်ဘယင်ဖြစ်တယ်ငါရှင်ဘယင်ပြန်ငါဆိုတာကဒိဋ္ဌိရှင်ဘယင်ဖြစ်တာကတဏှာတဏှာဆိုလောဘပေါ့မြန်မာလူပြန်ရင်ငါကောင်းစားရေးပါလားပါပါလားကောင်းစားရေးပါလားကြပြောငါကောင်းစားရေးဝါဒကိုပြက်ပြက်တတ်တတ်ဆုံးလို့အ ਨੇ ဆုံးတော့သောတာပန်ဒီမယ။ဘာဒီမယ။ဟုတ်သောတာပန်ဒီမယမ။ဥဒုဇဉ်လောကမှာဘုဒ္ဓကိုမှပြည့်ပြည့်ဝဝယုံစားလို့မရပါဘူး။ဥဒုဇဉ်လောကကိုအာတိကင်းတဲ့လူယူသားအဲ့ဒါအတုံးလို့မှမဟုတ်ဆိုရကြရင်စကားနဲ့ပြောရငတုံးတော့ငတုံးမတုံးရဲလို့မဟုတ်ဆိုရရပြောတာခမရတို့ပုတုဇဉ်လောကမှာအာဂတိကင်းအောင်ဆိုတော့မှပြောဆိုတော့ရည်ရချက်နဲ့လုပ်နေပုတုဇဉ်လောကမှာအာဂတိကင်းတာထုံးတာရှိတယ်အာဂတိကင်းတာဖယားယဟနာကမှာအာဂတိကင်းတာအရဟတမေအရဟတဘုနကမှာဗာကင်းတာလဲအာဂတိကင်းတာရှင်းရှင်းလားရေမောဟအာဂတိဆိုတာကအဝိဇ္ဇာပြအဝိဇ္ဇာကမောဟပြအဲ့တော့လောဘဆိုတဲ့ဂတိလောဘဂတိမောဟဆိုတဲ့ဂတိဒီအာဂတိတွေဟာယောဂီတွေဖျားယဟန္တာအရတမအရတမပဲပြနေတာပုထုဇဉ်လောကမှာအာဂတိကင်းတဲ့ထုံးတန်လာလာပါကင်းအောင်လက်ပိတ်လက်ယူကင်းအောင်ကျူးစားမယ်ဆိုရင်တော့ကိုယ်နဲ့ထိုက်တဲ့နဲ့စကား၃လက်ပိတ်လက်ယူကင်းဖို့လက်ပိတ်လက်ယူကင်းဖို့၃အာဂတိကင်းဖို့အာဂတိကိုသွားမသုံးနဲ့ကိုယ်နဲ့မတန်ဘူးလောကမှာစကားလုံးကကိုယ်နဲ့တန်လားမသိမတန်လားမသိအာဂတိဆိုတာနားမလဲဘူးအာဂတိနှစ်ပါးရှိမှန်းလည်းမသိဘူးဆိုးဆိုးပြောရှက်ဖို့လည်းသိကောင်းတယ်ကိုမတက်တာတက်တဲ့အောင်ဆောင်းလို့ပြောနေကြဘာကမရှိလားရှိလားရေမှန်တာလက်ပေးလိုက်ယူကင်းဖို့ဆိုကိုနဲ့ထိုက်တယ်နဲ့စကားသုံးလိုက်အာဂတိကင်းဖို့ဆိုတဲ့စကားကိုနဲ့မတန်ဘူးသူများသုံးနဲ့ဆမသုံးနဲ့အာလုံးတော့ပါရလားရေကဲကောင်းပြီဒါလေးတို့အာလုံးမှတ်တာအဲ့တော့လောကကြီးမှာတူတူကိုကိုရောက်နေတယ်ဒိဋ္ဌိတလုံးရှိရင်သူမလို့ရတဲ့အာဟုတို့ပါမှာဒါကအရှင်ဒီဝရဖယားကိုကြောက်မောဆင်ကျူတာလည်းပါလေကြည့်လေငါဖယားဖြစ်ချင်တယ်ငါဆိုတာကဒိဋ္ဌိဖယားဖြစ်ချင်တာကလောဘတဏ္ဍလောဘပဲအဲငါကောင်းစားရေးဝါဒပဲဘာဝါဒလဲငါကောင်းစားရေးဝါဒဗျာဒါကြောင့်လောကကြီးမှာငါသာငါငါသာငါငါသာငါနဲ့အတ္တနဲ့ဆွဲနေတဲ့များတန်လားပေါ့လို့အစွဲကြီးကသူမလို့ရတဲ့အဟုတို့ပါမှာဘာကြောင့်မလို့တမ္မာတတိကဇတ်ကူသာပြန်စားတဲ့အကုန်ကြီးကိုယ်ကောင်တတ်ပြစ်တာကံကပြည့်တဲ့အခါကျတော့သူအာနာဘဂဝတာရာဘူးရအဲ့လိုရပါလားအဲ့သူတက်လာတာ55နှစ်အသက်20ကနေမှတက်လိုက်တာအသက်85နှစ်ဒီ55နှစ်တမ္မာတတိကသာတဲ့အသက်ကကြီးသွားပြီအာသူမတက်နိုင်တော့ဘူးဆိုတဲ့အခါကျတော့သူလည်းပြင်ဆင်ပေးလိုက်အဲ့ဒါပြင်ဆင်ရတဲ့နေ့အောင်ငါကလေးတော့ပြင်ဆင်ရပြီအဲ့ဒါအိမ်ညာလားရှင်မရေးမောင်ကြီးတော့ကလေးပြင်ဆင်ရတဲ့ဒီကနေ့ကျတော့အနာပေးခံလိုက်ရပြီပေါ့လေအေးစေးပဲအရင်ကတော့မောင်ကြီးမှာအာတရားဖြရာတိုင်းနဲ့လက်တလေခနာကလေးတိတ်တူဆိုနန်းနေပါကွာတရားမှလည်းမောင်ကြီးမှာဟိုစိတ်ချမ်းသာတဲ့နေ့ရလို့တရားမှလည်းမရှိဘူးပေါ့အဲ့ဒါကလေးကမောင်ကြီးနာပြင်ဆင်ရလာပြီအေးစေးစေးအာနန်းတို့တမင်လေးစားကြလာတယ်ဒီမှာအာရပါတယ်မောင်ကြီးကနမစဉ်းမိမယ်နော်အေးကဲမစ်ပြင်ဆင်တာမောင်ကြီးရေသားချလာမှာပေါ့ဒါနဲ့သူစနေနေရတယ်ငါကလည်းချက်ပြည့်ပြင်ဆင်ပေးပါတော့လေယူပါချူပြန်လာပြီတဲ့အခါကျသူစနေပြင်ဆင်ပေးတာတော့အဝတ်ပြည့်လေးပေါ့သူဝတ်ဒါတန်တဲ့ရှင်တက်လိုက်တော့ဝတ်ဒါကကုပ္ပိတ္တအေရှေ့ကကုပ္ပိတ္တကသူစနေအကောင်လုံးပြင်ဆင်ပေးတာအက
ခင်းနေတော့ပြစ်စက်ပြစ်စက်ပဲနော်ဒီမေးလေးပါမယ်ဆိုစားမယ်အဲ့ဒီချိန်မှာအရှင်သာရိပုတ္တရာကြီးကနိရောဓသမာပတ်ကထားပြီးတော့အဲ့ဒီနေ့ငါဘုသူများချီးမြှောက်ရမလဲတရားယန္တာအရိယသူတော်ကောင်းတို့ကနိရောဓဗလသမာပတ်ကထားပြီးချီးမြှောက်မဲ့ပုဂ္ဂိုလ်ရှာတယ်လောကယုကြီးလိုက်တဲ့အခါမှာအရှင်သာရိပုတ္တရာရဲ့နှလုံးသားထဲမှာဟာရယဝိတုတ္တမဖြန့်ဆိုတမတ္တရိကပုံကြီးကဘတ်စပေါ်လာပေါ်လာတဲ့ကဟာငါကချီးမြှောက်မှာသူ့မှာချီးမြှောက်ခံရတဲ့ကောင်းတတ်တဲ့ပြည်စုံရလားကြည့်လိုက်ဖယားယဟနာအရိယာသူတော်ကောင်းတွေချီးမြှောက်ခြင်းကိုခံရတဲ့ပုဂ္ဂိုလ်အင်္ဂါ9ရက်နဲ့ပြည့်စုံပါတယ်။အင်္ဂါဘယ်နှရ?9ရက်ပါဗျာ။လူနိုင်တာမလူနိုင်တာဖယားတကအကြောင်းတကယဟန်တကသိတကကိုရွေးတာမဟုတ်ဘူး။အဲ့ဒါမှတ်တာ။ဘယ်လိုလူမျိုးကိုရွေးတာလဲဆိုနမတ္တတတာ။နမတ္တကဘာလဲဟဲ့?ဟုတ်ပါဗျာ။ဒါကကံနဲ့ကံရဲ့ကျုပ်ကိုယုံကြည်ရ။နမတ္တဘာလဲဟဲ့?ကံနဲ့ကံရဲ့ကျုပ်ကိုယုံကြည်တဲ့တတာ။နမနဲ့ကိုချင်းတရားကောင်းမွန်ရခြင်းတိလနမနဲ့ကပါလေကိုချင်းတရားကောင်းမွန်ပါဗျာနမတော့ပုဒ်ကငါကသစ္စာတရားဟောမယ်သူသစ္စာတရားနာနိုင်ရဲ့လားခရားတကတိုင်းတရားသစ္စာတရားနာနိုင်တယ်မထင်နဲ့ဂောဘကလူကြီးတိုင်းတရားနာနိုင်တယ်မထင်နဲ့ဆွမ်းလောင်းနေတဲ့ပုဂ္ဂိုလ်တိုင်းသစ္စာသိမှမထင်နဲ့ဗုဒ္ဓဘာသာတိုင်းသစ္စာသိမှမထင်နဲ့ဗုဒ္ဓဘာသာတိုင်းယုံနံကြောက်ကြုတ်ဖြစ်ပြနေမှမထင်နဲ့ဒီပရိသတ်ကမှကိုယ့်ကိုပြန်ကက်ကအားလုံးကဗုဒ္ဓဘာသာတွေပဲဟုတ်လားဟုတ်လားဟုတ်ပါဘူးခွန်ကြလားလွန်ကလားဟုတ်ပါဘူးကိုယ်ကိုပြန်ခဲ့တာငါဗုဒ္ဓဘာသာတစ်ကလုံးလောက်လာတာငါယုံနံတိကလားကြောက်ကြုတ်တိကလားပြည့်ပြည့်မြင်မလားသစ္စာတိကလားကိုယ်ကိုခဲ့တာဘောပါမလားဟုတ်ပါဘူးတဏ္ဍဘယယဟန္တာအရိယသူတော်စွာရည်ရဲ့ချိနောက်ချိကိုခံတိုက်တဲ့ပုဂ္ဂိုလ်ဆိုတာကသုတ္တသစ္စာတရားကိုထောင်နိုင်တဲ့ဉာဏ်နာပမပတာကိုခဲ့ကတ်နေတာဗျာတဏ္ဍဘယအရိယသူတော်စွာနဲ့တွေ့လို့ချင်းမြောက်မှုကိုခံယူတတ်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းအခုကလေးကသစ္စာတရားကိုနာနိုင်အောင်ကြိုးစားဗုဒ္ဓဘာသာတိုင်းနာနိုင်မဲ့ထင်သလားမထင်နဲ့မထင်နဲ့ဝိပဿနာရဲ့သစ္စာရဲ့ဒီကောင်စားနဲ့တုတ်လို့တုတ်နေတော့ပွေးနေတာအများကြီးတမူရလို့တပတ်တူတုတ်ဉာဏ်ကြည့်တူတုတ်နိုင်ယူလားဟိုအလူကစကားပြောတော့မပြောရင်တုမဲ့တုမဲ့တကယ်ကြီးပဲတုမဲ့တုမဲ့တကယ်ကြီးပဲလူရည်တိုင်းရည်မတုံအလူရည်ဆက်လက်နဲ့မပါလူရည်ကတော့လက်ဆပ်ပွားပွားဆိုလိုပဲလူရည်တိုင်းရည်ရည်ကြော်လိုက်ဒါမဲ့ကိုချင်းတရားခန္ဓာညာတရားသစ္စာတရားဝိပဿနာတရားနဲ့ပတ်သက်တွတ်လင်ကောက်ပွေးတာဒီလိုလေလောကမှာအများကြီးရှိလားရှိလားအပရာဟိတလူငါ့ကိုတက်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 လွတ်တဲ့ခန္ဓာညာဝိပဿနာအလုပ်လုပ်ဖို့ဆိုတွတ်လာပဲအားလုံးတော့ပါလေလားလူတိုင်းများလားဒါကြောင့်မလို့သူကစာကဩငါကသွားပြီသူကသူ့မှာလူပွဲရောရှိရလားလူချင်းနဲ့စေရနာဆန္ဒရောရှိရလားလူပွဲတွေဘယ်လောက်ရှိရရောလူချင်းနဲ့ဆန္ဒရှိအောင်မရှင်းရရှင်းလားတရားတရားမရှိတဲ့ပုဂ္ဂိုလ်ရဲ့လောဘမှာရှိနေတဲ့ပစ္စည်းဥစ္စာဘယ်လောက်များများပင်လည်ရင်နဲ့အတူတူပဲပင်လည်ရင်ဘယ်လောက်များများရောလို့တောက်လို့လည်းမရဘူးချိုးလို့လည်းမရဘူးအဝိရှိလို့လည်းမရဘူးအပင်စားလို့လည်းမရဘူးရှင်းရရှင်းလားတရားတရားရှိတဲ့ပုဂ္ဂိုလ်ရဲ့လောကနဲ့ရှိသောအ내အချင်းသောပစ္စည်းဥစ္စာတွေလက်ရက်တွင်ကရေကြီးရေကောင်းရေတန့်ရေအေးနဲ့တူလက်ရက်တွင်ကရေကြီးရေအေးရေကောင်းရေတန့်ရေချိုလေးဟာနဲပြီမလဲစိုက်မလားချက်မလားလျှော့မလားချိုးမလားကျက်တဲ့နေရာမှာတုံးနဲပြီမအားလုံးတုံးလို့ရရှင်းရှင်းလားတရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့လောကနဲ့ရှိသောအ내ချင်းသောပစ္စည်းပင်တွေဖြစ်လင်စားရကျိုးရကျိုးတိုင်းပြည်ပြည်ကျိုးအမျိုးပါတာကာမအကျိုးတွေအကုန်လုံးတုံးလို့ရတယ်ရှင်းရှင်းလားမှန်ပါဗျာတရားတရားအာမဲသူရဲ့လောကနဲ့ရှိသောများပြားလောက်တာပစ္စည်းရောပင်လေရင်နဲ့တူတယ်အတ္တတော့ကိုသုံးချလို့ကျန်တာသုံးချလို့ရတယ်အားလုံးသဘောပေါက်ရလားမှန်ပါဗျာနည်းနည်းရှင်းရှင်းရလားဒါကြောင့်ဘုရားရိယာသူတော်သားတွေချိန်ောက်ချင်းကိုခံယူတတ်တဲ့ပုဂ္ဂိုလ်တွေစာကစာကဆုံးဖြတ်ပေးကြတယ်စာကဆိုတဲ့ဒရာကိုတနာဒီဘုန်းကြီးတို့ဒရာတရားကိုအချိန်မကဝါတနည်းဒါနကောင်းမှုအချိန်မပြုဘဲနဲ့ဖျားတော်ဖြစ်ဘူးဒါနကောင်းမှုအချိန်မပြုရင်ဘာလို့လဲဖျားတော်ဟမ်ဒါကြောင့်မလို့ပါရမီ7ပါးမှာဒါနပါရမီကစပြည့်ကြတာပေါ့ဘယ်ပါရမီလဲဒါနပါရမီပဲဒါကြောင့်မလို့ကိုယ်နာမှုသားတဲ့ဖျားအစုစုတရားကြည့်ပါရမီ7ပါးအပြားပြုလို့သုညီ5ပါးကိုကျင့်သုံးတဲ့အခါမှာဒါနကိုအချိန်ကအဲ့တော့နံပါတ်9ကပါလားပညာဟေ့နံပါတ်9ပါလေပညာပါဟောငါကခန္ဓာညာဝိပဿနာတရားတွေဟောမယ်သူ့မှာဖြစ်ပြက်မြင်နိုင်တဲ့ဉာဏ်ကလေးရှိရလားသစ္စာသိနိုင်တဲ့ဉာဏ်ကလေးရှိရလားဒါကိုကြည့်တာလားမှတ်ထားနော်ဘုရားယဟန္တာအရိယာသူတော်စွာပြီးချိန်ပြခြင်းကိုခံယူတတ်တဲ့ပုဂ္ဂိုလ်ကအင်္ဂါဘယ်နှချက်9ပါ
တက်ကတရာနှစ်ကသီလသုံးကကုသလေးကသာဝငါးကပညာဘယ်နှချက်တက်ကနဲ့ကရဲ့သူကိုယုံကြည်ရမယ်နှစ်ကိုခြင်းတရားကောင်းရမယ်သုံးသစ္စာတရားနာနိုင်ရမယ်လေးတူတမ်းမှုနဲ့ရေရောရမယ်ငါသစ္စာကိုသိရမယ်ဖြစ်ပျက်ကိုမြင်ရမယ်ဥပဒ္ဒဏ်နဲ့ရရမယ်ဒါပြောတာရှင်းလားဘုရားတည်နိုင်ရမယ်ကြောင်းဆောင်နိုင်ရမယ်ကာရှိပြုနိုင်မယ်ပြိနာနာမယ်ပါသလားပါပါဘာဘွဲရမညာဘွဲရမယ်ပါသလားပါပါဘာဘူးအဲ့ဒါဒီသာတိသာအဲ့တော့ဘုရားယန္တာအရိယသူတော်ကောင်းတွေချင်းပြောက်ချင်းကိုခံယူတတ်တဲ့ပုဂ္ဂိုလ်အင်္ဂါပါတစ်ချက်ပြည့်စုံပါပါရှင်သာရိပုတ္တရာကိုယ်ကလည်းမဆက်နဲ့ဆန္ဒလည်းမကိုယ်ဒီဟိုမှာသာကနေစဲစဲကြွားလာပြီသာကနေစဲစဲကြွားလာဟာဟာရှင်နေကြွားလာဆိုတော့မတကနဲ့ဟိုချက်တွေရှိလိုက်တာငါဘဝတက်တာမှာရဟန္တာငါနိမိစက်ငါတခါမှမမြင်ဘူးမတွေ့ရဘူးဥဒ္ဒဘောငါအလုကလည်းပဲအာနာဘောကအိနလူတကုလူတကုနဲ့အိလူတကုနဲ့ရဟန္တာကလည်းဘာဆိုင်လို့ဥဒ္ဒဘောဒါနဲ့သူစမကောလို့ချချာရမတကအရှင်မကြီးပြောတော့ကာရဝပြုရှင်မားတပည့်ရဲ့ဘဝတသက်တာမှာရဟန္တာငါဆိုလို့တပည့်ကပထမအဥဒ္ဒနိမိကကမြင်ဘူးတွေ့ဘူးတာပါဗျာတပည့်တော်တခါမှတည်းလူဘူးဗျာကျော်ကားတူဘူးရ။ဒါနဲ့လူကျင်နေစတော့ပေါ်တယ်ဗျာ။ရှင်ပြောပြီးတော့ဒွေလေးဆွမလာဗျာ။ဆွဆွလိုက်တယ်။ရှင်ကတော့ဆွနေ။ဆွပြီးတဲ့အခါကျတော့အဲ့တူ။ဒွေတဲ့ဟိုတခါလဲ။သူစားမဲ့ဘူးဆိုတော့အကုန်လောင်းလို့။နောက်လို့တော့ပါတွေ့လေးကရှင်ရ။တပြီးတော့လေးရကျွန်တော်တခါမှတူဘူးဗျာ။တပြီးတော့ဘဝတသက်တာမှာဒါပထမဆုံးတူဘူးတာတသက်ဆွမ်းနေတယ်။ဦးရှင်မကြီးရယ်ပြညွန်လိုက်တာပြီးတော့ဒါတာလေးတူရတဲ့အရှင်မကြီးတိတဲ့တရားမျိုးပြီးတော့တိရစေတရားဟာမြင်နေနော်အရှင်မကြီးတိတဲ့တရားမျိုးပြီးတော့တိရစေတရားရယ်အရှင်မကြီးရရတဲ့မြရတပိတော့မြေမောင်ပြုရစေဘုရားအရှင်မကြီးတိအပ်တဲ့တရားမျိုးတပိတော့တိပြရစေဘုရားအရှင်မကြီးအရှင်သာရိပုတ္တရာတိတဲ့တရားဘာတရားဆောပါဘုရားနားကယောဂအကုန်လုံးပြောဘာတရားဆောပါဘုရားအဲ့ဒါနားလည်ရမယ်အဲ့ဒါနားလေရမယ်ဟုတ်မှညံမမွဲဘူးနော်ပါရမီရှင်စကောင်းကလေးအကြည့်အရှင်မြာသိအပ်တရားမြေတပိတော်သိပြရစေတရားတောင်ပါဠိနဲ့ပြောတယ်ဘောဓိညာနတ္ထပစ္စယောတုဘောဓိညာနတ္ထသစ္စာသိတဲ့ဘောဓိညာဤပစ္စယောတ္တမန္တိဟောတုဖြစ်ပါစေတပိတော်အခုလှူလာရတဲ့အီနန္ဒဇငုကရတဲ့ကုသိုလ်ကောင်းမှုတွေသစ္စာသိတော့ဘောဓိညာဤအတောက်မှာဖြစ်ပါစေအရှင်မယသိရတဲ့တရားမျိုးတပိတော်သိပြရစေမယအရှင်ဘယမျက်မှောက်ပြုရတဲ့နေရာမျိုးတပိတော်မျက်မှောက်ပြုပြရစေမယအရှင်သာရိပုတ္တရာမျက်မှောက်ပြုရတဲ့နေရာဒီပါတယ်လေနိဗ္ဗာန်ပါလဲဟဲ့နိဗ္ဗာန်ပါဗျာပါလဲဟဲ့နိဗ္ဗာန်ပါဗျာဟိုအရှင်သာရိပုတ္တရာကလေးလက်ခံပြီးတော့မှာခါရဲသူ့ကိုချီးကျောက်တဲ့အနေနဲ့နော်ခင်ဗျားလည်းကုပ္ပစီကကြွပါတယ်ကြွနေပြီးတော့မှာအမှနုနုစနဲ့ပုံပြီးတော့အာဓမ္မတတိကကြီးရှင်သာရဆုံးမပြတာကြီးတော့ကြီးညိုလိုက်တာလေးစားလိုက်တာဩငါဘဝတက်တာတခါမှမလို့ဘူးဒီကလူကတော့ဟန်ကြရှင်နေပြလဲချင်းလိုက်တာဝမ်းသာတသိမုန်းနေတာဆုံးမပေးပြတဲ့အခါကျတော့အနုမောဒနာတရားဟောပြီအနုမောဒနာတရားဟောပြီဆိုပစ္စတရားဟောမှလားသစ္စာတရားသစ္စာတရားဓမ္မတတ္တိကကြီးမှရှိတာကခန္ဓာဗနပါအာသစ္စာတရားဘာနဲ့ပါဘုရားတရားနာပြကြတဲ့သူတော်ကောင်းတွေမှလည်းခန္ဓာမနပါအာပါပဲအချင်းချင်းလိုက်တာဗာနဲ့ပါဘုရားတရားရှာလာဖောက်ပြန်လာလားဟောဖောက်ပြန်တယ်တရားလေးနာနေတာဖောက်ငါလေးပေါ်လာရင်လဲဖောက်ပြန်တာနာတာလေးပေါ်လာရင်လဲဖောက်ပြန်တာရှင်နာလေးပေါ်လာရင်လဲဖောက်ပြန်တာဤတာလေးပေါ်လာရင်လဲဖောက်ပြန်တာသုတ်တာလေးပေါ်လာရင်လဲဖောက်ပြန်တာဘုခန္ဓာကိုယ်ထဲမှာဘယ်ဓမ္မလေးပေါ်လာပေါ်လာဘူးလိုက်အေးလိုက်လှုပ်လိုက်ညင်လိုက်တောက်လိုက်တင်းလိုက်ပေါ်လာအဲ့ဒါဘာဖြစ်တာတော့ဖောက်ပြန်တာဟုတ်ပြန်လာလေနားတော်ကြီးကြိုက်ခဲ့လေပေါ်လာရင်နေရတာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဆင်းရဲတာကဒုက္ခမှန်တာကဒုက္ခဆင်းရဲတာကဒုက္ခမှန်တာကဒုက္ခခန္ဓာကြီးကဘာသစ္စာဒုက္ခဒုက္ခမြမလို့ပြရင်ဆင်းရဲချိုးအမှန်ဘာမှလဲဆင်းရဲချိုးအမှန်ပါဗျာအဲ့တော့ရှင်သာကြီးကတရားဟောပြီဒုက္ခတာပိလနာတော်ပရိသမိဒါမပါဠိတော်သစ္စာအနက်16ချက်ဒုက္ခသစ္စာအနက်၄ချက်နံပါတ်၁ပိလနာတာအဲဒုက္ခတာပိလနာတောဒုက္ခတာဒုက္ခတ္တာပိလနာတောသိယပုဂ္ဂိုလ်ကိုညာဓမ္မပဲအမြဲနှိမ့်ဆက်တတ်တဲ့အနတ္တဝတိ၎င်းတရားကြီးဒ
ခရာကြီးကခန္ဓာကိုယ်ထဲမှာလေးအခုတရားလေးနားမင်းနဲ့ခေါင်းလေးများတိုက်လိုက်အဲခေါင်းလိုက်တယ်လို့ကြီးပြီးတော့မှနှိမ့်ဆက်ပြန်ပြီးလို့ဆုံးဖြတ်လိုက်ဟောခေါင်းလေးများကြိုက်တယ်ဘယ်လိုဆုံးဖြတ်လဲနှိမ့်ဆက်ပြန်ပြီးကြိုက်ကလေးများနာလာရင်ကောနှိမ့်ဆက်ပြန်ပြီးနောက်ကြော်လေးများတက်လာရင်ကောနှိမ့်ဆက်ပြန်ပြီးဒီကောင်လေးများနာလာရင်တော့သရဝတိများကျင်လာရင်တော့ဟေ့ဘုသူလည်းနှိစ္စခံတာမှန်ပါပါဘုရားကောင်းလိုက်တဲ့ဖြစ်ဟဲ့ဘုသူလည်းနှိစ္စခံမှန်ပါပါဘုရားဘုကနေဧကနေလုကနေညင်ကနေတောင်းလည်းတင်းနဲ့နာကနေထုံကနေကျင်းကနေပေါ်လာတိုင်းပေါ်လာတယ်ဘလို့ဆုံးပြမယ်နှိစ္စခံရေရေပြောအလုံးပြောရပါတော့နှိစ္စခံဩဒီနာတုံးချင်းကြိုက်ကြတဲ့သဘောကဗမာပေါ်မှန်ပါပါအဲ့နာတုံးချင်းကြိုက်ကြဘုန်းကြီးကြောင်းလိုက်တယ်လားမှန်ပါပါဘုရားဘာရှိလို့ဖြစ်တာခန္ဓာရှိတာမဟုတ်ခြင်းလဲဟုတ်ပါဘူးခန္ဓာခြင်းလဲမဟုတ်ပါဘူးမသိခြင်းလဲမဟုတ်ပါဘူးဘုရားကတရားတာချမ်းသာလားဆင်းရဲလားမဖြစ်ပါဘူးဘလောက်ကြွကြွဘလောက်မုံမဘလောက်တူးတူးဘလောက်ယူရရဘလောက်ဆောင်းရှောက်ဆောင်းရှောက်ရောက်ကြလို့ရေရွှေလင်မတ်နဲ့အချင်းစင်မွေးမွေးတဲ့သမီးဘလို့ပဲဖြစ်လေလက်စားရွှေပေါ်မြတ်တယ်ဘလို့ပဲထတာရာဓုအာဏာဘလို့ပဲရှိရှိရုပ်ရည်ယူပကရဘလို့ပဲချောတယ်လတယ်ဖတ်တယ်ပြူတယ်ပွေတယ်ဘလို့ပဲပြောပြောခန္ဓာလို့ရှိလိုက်နေစင်နဲ့များဘာလို့ခံရမသိဘူးရေရေပြောဘုရားကတော့ဗာဒိနဲ့နာလာရင်တော့အောင်လာရင်တော့ကျင်းလာရင်တော့ပူလာရင်တော့ပြီဘယ်လိုနေဆက်ခံရတာခန္ဓာကောင်းလိုက်တဲ့ဒီဟဲ့ဘယ်လိုနေဆက်ခံရတာခန္ဓာလူတိကရကဧတမမဧတဟမတမိဧတမေအတ္တမြမလူကျမ်းရင်ငါနာရငါအောင်လည်းငါကျင်နဲ့ငါကြိုက်တယ်ငါခဲ့တယ်ဆိုတော့ငါဆိုတဲ့တိတိလာပါဘုလားဟောခန္ဓာပေါ်ပါရောက်လို့ခန္ဓာပေါ်ဉာဏ်ရောက်လို့ဘယ်သူပြောက်တာလဲဒိဋ္ဌိပြောက်ခန္ဓာပေါ်ဉာဏ်ရောက်လို့ဘယ်သူပြောက်ဒိဋ္ဌိပြောက်နှိစ္စခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာနှိစ္စပြန်မီတဲ့ဉာဏ်ကဘာသစ္စာနှိစ္စပြန်ပြီလို့ပြလိုက်တဲ့ဉာဏ်ကဘာသစ္စာဘာသစ္စာလဲဘာသစ္စာအော်အဖေတို့မြေတားလို့တို့ညီကိုများတို့တန်ခါတော်ရှင်မင်းနဲ့ဆုံးမသွားရင်နဲ့ဒူအောင်လေးကမျက်ကနေပေါ်သွားရင်ဘယ်လိုဆုံးဖြတ်လိုက်မလဲအဲအဲ့တော့မျက်ကနေလို့ပြလိုက်တာကတတိနှိစ္စပြန်ပြီလို့ဆုံးဖြတ်လိုက်တာကပညာတတိနဲ့ပညာတတိကသမထပညာကဝိပဿနာသမဏနဲ့ဝိပဿနာတရားရင်နဲ့တွေ့လို့တဲ့ယူကာနထနေအရင်ကတော့ရုပ်တို့နာရင်နာတယ်အောင်ရင်အောင်ရင်ကျင်းရင်ပူရင်အခုကျတော့နာထုံချင်းကြိုက်ခဲပူအေးလုံညောင်းညာပေါ်လာတိုင်းပေါ်လာတိုင်းဘယ်လိုဆုံးပြမလဲပြပြပါလေပြပြပါဦးပြပြပါဦးအရင်ကနာရင်နာရင်အခုကျတော့နာရင်ပြပြအရင်ကအောက်ရင်အောက်အခုတော့နေဆက်ရင်အရင်ကတော့ခေါင်းကိုက်ရင်ကိုက်အခုတော့နေဆက်ရင်ခန်းနိုင်ရင်ခန်းအခုကြတော့နေဆက်ရင်ဒါစားရင်စားရင်အခုကြတော့နေဆက်ရင်ငါတို့ကသေးပေါက်ချင်ပေါက်ချင်နဲ့အခုကြတော့နေဆက်ရင်ရေတောက်ချင်နဲ့နေဆက်ရင်သေးပေါက်ချင်နဲ့မျိုးချင်လာရင်လဲမျိုးချင်လာရင်လဲအိတ်ချင်လာရင်လဲမူးဝေးလာရင်လဲထုံတိုင်းနေရင်လဲမောလာရင်လဲဖောက်လာရင်လဲနောက်ကျတက်လာရင်လဲဟူဘယ်ဓမ္မလေးပေါ်လာပေါ်လာတလုံးနဲ့ဆုံးမလိုက်ဆံပါလဲ။ဟဲ့ဘယ်သူလဲနှိစ္စခံရတာ။ကောင်းလိုက်တာ။ခန္ဓာလူတိကရက၅ပေါင်း၃ပေါင်းဆိုတော့အညီလာအောင်မလား။ဟူညံကောင်းလိုက်ကြတယ်။ဒီလောက်ညံကောင်းတဲ့ပုံတွေတရားပေါ်ပြီးခွဲရမှာနှမျောတော့နှမျောရဲ။ရှင်းနိုင်ကြွကြွအိမ်တော်ထည့်သွားရင်ဟမ်။ဘာဖြစ်လဲဆိုတော့ရုပ်တို့ခန္ဓာပေါ်ညံရောက်လို့ဒိဋ္ဌိပြတ်ပြီးတော့မှကျင်းနဲ့မှာနှိမ့်ဆက်ပြန်ပြီအောင်းနာလို့တော့နှိမ့်ဆက်ပြန်ပြီရေလေးစားလိုက်နဲ့နှိမ့်ဆက်လိုက်အဲ့ဒီအတိလေးနဲ့ဒါတွေ့အာမခံနဲ့အပယ်လေးပါးကလည်းခန္ဓာပေါ်ပါရောက်လို့ဣမိနာပဏ္ဏဉာဏနဲ့တမနာကတဝိပဿနာဗုဒ္ဓရတကတိလက်တကလက်တပြေတော်နေတာဂတိကောသုလမောတပဏ္ဏနမောတိနိယတဂတိကောဂတိမြင်တယ်ဆိုတာပြောတာအဲ့ဒါအင်္ဂုတ္တပါဠိတော်ကပါပြတယ်လေကိစ္စမလျော်အကြောင်းပေါ်ရင်မတော်တဆာမမေရအောင်ဘဝအစုံတမဲ့လွန်တွေ့သူသူအလောင်းနာပြေရောက်၍မပေါ့မပြတ်သောတာရစေဧကံဖြစ်သည့်မလင်ဝိပဿနာအကျုတ်ဒီအင်္ဂုတ္တရနိကစတုကနိကပါဠိကသောတာဒုက္ခတောမြန်မာလူပြန်သောတာပါတိကြောင်လည်းကောင်းအဲ့တော့ခန္ဓာပေါ်ဉာဏ်ရောက်သွားတဲ့ပုဂ္ဂိုလ်ဟာယောဂီတွေသိချိန်မှာဉာဏ်ဝင်သွားလို့စိတ်သာရှာတယ်ဒီဘဝသောတာပါမတည်ရင်ဒုတိယဘဝမှာနတ်ပြည်လည်းရောက်သောတာပါမတည်အဲ့ဒါကိုနိယတဂတိကောဆိုတာသောတာပါနတ်ပြည်ရောက်တယ်ပြောတာသုလံသောတာပန်တို့နမဟောတဲ့ဒီဘဝသောတာပန်မတည်စိတ်သာကြဒုတိယဘဝမှာသောတာပန်တည်မယ်လို့ပြောတာသောတာပန်တည်မှာတော့အပယ်လေးကိုချစားအကြောင်းလုံးဟာရှိပါဘူးဒါကိုပြောတာခန္ဓာပေါ်ပါရောက်လို့ရှိပါဘူးအပ
ธรรมตริกะเนี่ยเตยตานะทุกละขันธ์นามะเนี่ยครับอุปเตยานะรูปริตะละขันธ์นามะครับทุกตุรกองเนี่ยขันธ์นามะละอุปเตยานะตนัยที่ตนัยที่ละขันธ์นามะนาทุญญ์ไก่แก่ขันธ์กะไม่ได้หรอกครับทุกตุรกองทุกขันธ์ก็คือตัตธรรมตริยะขันธ์นามะจะปัดล่ะเว้ยครับไม่ออกล่ะปัดล่ะครับแล้วทุกเลยไปจิงแล้วบ่ล่ะยินแหละเออเยอะๆออกนาลิบ่ล่ะยินแหละนาลิบ่ล่ะยินแหละพี่บุรุษนิสัยขันธ์อ่ะนิสัยขันธ์เนี่ยอะไรขันธ์นาจิกะบาทิสสะนิสัยเปลี่ยนไปติไล่จะเนี่ยงาอ๋อบุรุษนิสัยขันธ์อ่ะขันธ์นาลูกติกะเอตัมมะเอตัหมะตะมิเอตัมิอัตตางานาไล่ตางาเอาไล่ตางาจินไล่ตางาซวยติฐิลาอูล่ะบุรุษยุทธะแหละบุรุษยุทธะอ๋อบุรุษยุทธะแหละติฐิเป็นมาเนาะยกตัวเนี่ยติฐิก็อเป้ให้ตองเยตองมิดิเบบี้ဆိုတဲ့အကြောင်းတရားချုပ်မှတော့အပယ်လေးပုံဆိုတဲ့အကျိုးတရားရစရာလိုမလားအပယ်လေးပါးဆိုရင်လုံးရလုံးဝကြီးချုပ်ရခြင်းရသိညာကနိဗ္ဗာန်ဘာလဲဟဲ့နိဗ္ဗာန်သစ္စာဘောဘာသစ္စာဒီဘောဓသစ္စာရေးပြောဘာသစ္စာနိစ္စခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာနိစ္စဉာဏ်မီးကြည့်တဲ့ဉာဏ်ကသေသွားတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကဘုရားသမုဒိယရရဲ့ချုပ်ရခြင်းရတဲ့ညာကသစ္စာမင်းချက်အဲ့တော့နိစ္စပြန်လို့တစ်ချက်ကလေးသိလိုက်တဲ့သစ္စာပဲချက်တန်းသွားအဲ့ဒါပြောတော့တစ်ချက်ခုံနိစ္စပြန်တဲ့လေးချက်လေးချက်တော့လေးကောင်းဖို့တော့မှာတစ်ချက်ခုံတစ်ချက်ခုံခန္ဓာပေါ်ပါရလို့ဒါကလေးသေးတဲ့သွားနေတဲ့အောက်နဲ့ပေါ်လာရင်လည်းဒီတော့ညက်ကနေပေါ်လာရင်လေဟူးခေါင်းမြတ်တက်လာရင်လေဟူးနှာခေါင်းမြတ်တက်လာရင်လေဟူးသိကောင်းတာဗျာရုပ်ကလေးခန္ဓာပေါ်ဘာရအောင်တက်တာဟူးတမတ္တိကနာကတရားနဲ့ဟူးကောင်းလိုက်တဲ့တရားမှတ်လိုက်တဲ့တရားဒေသနာဉာဏ်နုဒ္ဒရေနဉာဏ်ဗေဒန္တသဉာဏ်နုဒ္ဒရသောတိဒေသနာဉာဏ်နုဒ္ဒရေနဒေသနာဉာဏ်ကိုအစဉ်ကြသဖြင့်ဉာဏ်ဉာဏ်သိเวทนาขันธ์นาเดือนตัวนี้พี่นากาเตยานาญาณกาขันธ์นานากาเตยานาญาณกาขันธ์นาสินาริปุตตระก็ฮอดล่ะขันธ์บ่ปายออกฮอดตัมปัตติก็เลยขันธ์บ่ปายออกนาเตยานานากาเตยานาญาณกาขันธ์นาพยัลลัตกะเตยาฮอดนี่เนี่ยพยัลลัตกะเตยานานี่เตยาเวอสุ้มมาต้อละมาตีเลตรีตีมาบ้อป่ะฮ้อได้เตยาก็ขันธ์บ่บ่ายอกอ๋อนาอยู่ได้ปุ๊บก็เลยขันธ์บ่บ่ายอกนะตาจะต้อละมาตีดาทุกข์บูจุระลุลุนายๆลุลุกะบยาลุลุลิงาลุดาริชอกอยู่บูจุระชอกด้วยเซมมาขันธ์ญาณก็บ่มาบูไนนายอกจ้ะมาอิญญีขันธ์อิญญีนิพพานะนิขันธ์ปริบัตตะเมวาตินิพพานะนิพพานยอกจ้ะเฮ้สิขันธ์บ่ญาณอ๋อบ่ว่าကျန်တာတို့ကြက်တာဟုတ်တို့တော့ခန္ဓာနဲ့ရတာလက်မလို့စင်နေရှင်းအောင်ရှင်းလားဒါကလမ်းပေါ်ပြကအရှင်အနန္တကိုမှာတာစက္ကအနန္တမဲ့တပည့်တကားကမှာနေပစ္စည်းလေးပါမကျေစုစားခြင်းနဲ့ကျန်တာမဲ့အဘိဓမ္မာတရားနာနာဟောရေဘာတရားအဘိဓမ္မာတရားဆိုသစ္စာတရားခန္ဓာကြရဝိပဿနာတရားရှင်းအောင်ရှင်းလားအားလုံးသဘောပေါက်လားရေဒီတရားခန္ဓာတော့အရှင်မြတ်များလို့အများအားဖြင့်ရှောက်သားပါတယ်ဘုရားရှင်များတို့ကြည်ဓမ္မကရိယာကောင်းလေးဖြစ်မှာပါဗျာဖြစ်လာတဲ့အခါကျတော့ဓမ္မကရိယာကောင်းဆိုတာကိုယ်တဏှာကမှတကယ်ချစ်တယ်ကျင်တယ်တကယ်တနာတယ်တကယ်ကျေနပ်စိတ်ကျင်တယ်ဆိုချက်နဲ့ဝုဒုဇလံတရကသဘာဝချက်တာဟောအဓိကတော့ခန္ဓာပါဘာရောက်ပေါ့အဲ့ဒါကိုဆရာပြားကြီးကအရွက်ပေါ့အရွက်ပေါ့ရွက်ပုံးစင်နေတယ်ဒီလိုတော့ကျေနပ်ဆရာပြားကြီးတို့ပါဒုဆရာပြားကြီးတို့ဆရာပြားကြီးဦးတိလက်ခံတို့ဟောဒီလိုတော့ဒီအာဂမဆရာပြားကြီးဦးတိကတို့ဖာကြီးကလည်းတပိတော့အများအားတွေ့တိုင်းမှာပြီးတော့လူလေးလူပဲဆိုတာဆိုရည်ရလူလေးသူသာနော်မင်းနာမည်လည်းရှိတာလေမင်းအများအားတော့ဆောက်မင်းဟောတဲ့တရားလည်းလူနာတယ်ကွာမင်းခန္ဓာညာပစ္စာတရားလည်းမင်းတစိုက်ပဲမှဟောလာတာဘွမ်းတာလည်းကွာအဘိဓမ္မာတရားလည်းဟောရလို့စားပါဘူးကွာဟောတော့ဟောကြလေကွာလူလေးနားပေါအောင်ဟောဖို့ကြတော့ကက်တယ်ကွာဒါများများဟောပေးဟာဒါကြောင့်ကျေးဇူးတင်လူဆရာပြားကြီးတို့ကျေးဇူးတင်ပါကျဆရာပြားကြီးတို့ဆရာပြားကြီးဒီလောကတော့အများအားအဘိဓမ္မာတဏ္ဍီပဋ္ဌာန်းတရားအများအားပို့ချပေးတာตามมาหมดล่ะอายุจิโลล่ะอายุจิโลครับครับสรุปว่าจะจําไม่ไม่ก้าวแม่จ๋าแล้วก็เนี่ยธรรมสิทธิ์ไล่ดิตะสุตะคูตะคูพูดไปแล้วมาอภิธรรมตะนั้นนี่โปชะไล่ตาสรุปว่าไม่อ้าแน่จ๋าแล้วก็ตะแกจําไม่ไม่ก้าวแม่จ๋าตัดต่อเยอะโหไม่ง่ายหญ่าเว้ยเนี่ยอเมียวินีอ่ะตัดต่อว่าโหขันนาบ่บ่ายอกสิจนโหครับเออเนี่ยงานนี้โปชะไปล่ะตะคูสรุปว่าจิโลงานนี้ก็แล้วรู้ว่ามาอะแกมีเยตายนี่พูดไปแล้วสรุปว่าจิชูซาไปนี่ล่ะตามมาหมดล่ะอายุจิโลล่ะอายุจิโลครับอายุจิโลဒါကြောင့်အရှင်မြတ်များကအော်ထေရထေရထေမဟာရုရဲ့
ခေါင်းကြောင်တာဝန်တို့လူငယ်တဏ္ဍာမပြောလာပြီဒါကြောင့်မလို့ဘုရားရှင်တို့ရောမြတ်ကြီးကပြောသလိုတဏ္ဍာရကမတွေကိုတကယ်ချစ်တယ်တကယ်တဏ္ဍာတယ်တကယ်ကျင်တယ်တကယ်ကျေးဇူးဆက်ချစ်တယ်ဆိုဘာတရားမြတ်များဟောဆက်ပါတယ်ဟောအခုတပည့်တော်ဒါလည်းကိုဓမ္မရံတီရေတာကြီးတော့အခုတို့အင်းစိန်ဘုသူရှေ့ကျုံကိုမှလည်းပဲဓမ္မရံတီအာမုဂိတာကျောင်းလိုက်ကြီးဖြစ်လာဖို့အခုပြီးခဲ့တဲ့2018ခုနှစ်ကဒီဇင်ဘာ23ရက်နေ့ကစပြီးတော့ဖွင့်လိုက်တဲ့ရေတာအခုဆိုရင်17ချိန်12ချိန်ကောင်းရောက်ပါပြီတရားစခန်းအများအားယောဂီတွေအများအားရှိတယ်အများအားယောဂီတွေနဲ့တရားစခန်းတွေဖွင့်လို့ပြတာဓမ္မသင်္ဍန်တွေလူငယ်အမျိုးဖွင့်ဓမ္မသင်္ဍန်တွေဘုရားအလိုလက်ခေါင်းဆောင်မှုဉာဏ်ပညာဆိုတဲ့ဒါခေါင်းဆောင်မှုကတရားရှိဖို့အဲ့ဒါဘုရားရှင်တို့များကတော့အလိုချက်ခေါင်းဆောင်မှုဉာဏ်ပညာတဏ္ဍန်တွေမန္တမန်ဆိုတာစီမံခံဝေးဉာဏ်ပညာတဏ္ဍန်တွေလူငယ်နဲ့ပတ်သက်တဲ့တန်ခါတော်များအတွက်ခေါင်းဆောင်ကောင်းတွေဒါသာမဏေဘလူပြုမှလည်းဉာဏ်ပညာတွေအဲ့ဒါတွေအများကြီးသင်္ဍန်တွေခဏခဏပူဇော်ပေးတယ်ဒါရီကတဏ္ဍမဟုတ်ဘူးအရေးကြီးလို့ပြီးတော့ယောဂီတွေကလည်းသစ္စာတရားဝိပဿနာခန္ဓာညောင်းတရားတွေပဲနေ့စဉ်နဲ့များဟောကြားပေးတယ်ဘာကြောင့်လဲယောဂီတို့ပုံပုံလို့ကိုယ်ပဲယောဂီတို့ပုံပုံလို့ကျွတ်လို့မိတဲ့အာကုတ္တကျွေးတဲ့ကိုပယ်တတ်နိုင်တာကဒီဝိပဿနာဉာဏ်ပဲရှိတာဒီသစ္စာသိတဲ့ဉာဏ်ကပဲပယ်တတ်နိုင်တာရှင်းအောင်ရှင်းလိုက်ရဲ့အဲ့ဒါအောက်တာလေးပေါ်လာရင်လည်းဟုတ်ပြီဒီတလုံးကလေးယောဂီတို့ပါသွားလို့ကျန်သွားရင်လည်းဟုတ်ဒီကနေ့ဓမ္မဒါနကုတ္တရှင်ကြီးများကုတ္တကောင်းမှုဆောင်ရွက်ပေးတဲ့နတ်ပြည်တို့မင်းများနည်းလားအဲ့ဒါဓမ္မဒါနကုတ္တရှင်ကြီးတွေတို့မင်းများနည်းလားမောင်မမြေကမန္တမကြီးဓမ္မဒါနပြုတော့နတ်ပြည်ကောကလူကြီးမင်းလေးကောမဒီလူကြီးမင်းလေးအော်တို့ဆက်တဲ့ချိန်ညတရားဓမ္မကပင်းကြီးချိန်မှလို့နှပ်ပြီးဘာကြောင့်လဲဆိုတော့တရားနာပရိသတ်နှလုံးသားတို့ကိုသစ္စာသိတဲ့ဉာဏ်လေးရပါလို့။ဘာဉာဏ်လေးရ?သစ္စာသိတဲ့ဉာဏ်ပါဘုရား။ကောင်းညာကြိုက်လာရင်သိချက်ပါဘုရား။အာဒါပဲဒီအတိကဒီအတိကအမေကပေးတာလား။ဟုတ်ပါဘူးဗျာ။ဟာလောကဆရာဆရာမပေးတာလား။ဟုတ်ပါဘူးဗျာ။သံဃာမီးတွေကပေးတာလား။ဟုတ်ပါဘူးဗျာ။ပုံတယ်လူတွေကပေးတာလား။ဟုတ်ပါဘူးဗျာ။နိုင်ငံရေးသမားတွေကပေးတာလား။ဟုတ်ပါဘူးဗျာ။အဘိဟောဘိဟောပြေးလာလားဒီအတိဘုသူစီယာရဘုရားစီယာဘုသူစီယာဘုရားစီယာဘုရားရှင်သာမပွင့်ပလည်းလူတော်အများစိတ်ကောင်းတာလေဒီကာကိုတို့အတုကိုနဲ့တတပေါင်းဘဝမတိယမြန်လာပြီတွေ့ဘုရားရှင်သာပွင့်ထုံပေါ်၍ဟောဖို့ညွန်ကြမြတ်တရားကြောင့်ဧကာဂုတ္တအဂုတ္တနိထောတဘုံဘဝတိကြယညာလာကျေစုပေဖယားရှိကိုရမတိရဲ့တရားတော်သာဒီကနေ့ယောဂတိဘုံဘုံတို့မနာရဘူးဒီတိရမလားမနာပါဘူးအဲ့ဒါမတ္တသစ္စာပြီးတဲ့နေ့ငါနှလုံးသားနဲ့ဖယားပွင့်တဲ့နေ့လို့မှတ်လိုက်တော့သစ္စာပြီးတဲ့နေ့သူတော်ကားတို့နှလုံးသားနဲ့ဘာပွင့်နားလဲဖယားပါဘူးဖယားပွင့်နားလဲမင်းညာဖယားရဲ့ရဲ့ပြောပါဗျာညာဖယားဒီမှာပုဂ္ဂိုလ်ရတာစိက္ခတ်တဲ့အဲ့ဒါမှာဩဒုတကစေတော်ရွက်ွားတော်မရှိဘူးလားရှိပါရဲ့တဏ္ဍနာဘယတဏ္ဍနာဘယကိုစေမီပမ္မန္နေနဲ့ဆက်ကပ်ကိုယ်တော်လူတတ်မယ်ဆိုရင်ကုသိုလ်ရမယ်တဏ္ဍနာဘယကိုပူဇော်ရင်ကုသိုလ်ရမယ်ညာဘယဝိနည်းပွင့်ရင်နိဗ္ဗာန်ရမယ်တဏ္ဍနာဘယကခန္ဓာကိုပြင်ပမှာပွင့်တာနှလုံးသားထဲမှာပွင့်ရတာကညာဘယညာဘယဘယ်ချင်းပွင့်လဲသစ္စာသိတဲ့အချိန်ညာဘယဘယ်ချင်းပွင့်သစ္စာသိတဲ့ခါလေးညမြက်ကနေပြသွားပြီဟာအဲ့ဒါဘုရားပြန်လာပါဗျာဟာဒါကြီးဒီကလေးဓမ္မတွေချစ်မကြီးကဓမ္မဒနာတော်မြတ်မြတ်လွယ်လို့တရားဝဲချစ်မကြီးကောမဒီကဒုပရိသတ်တွေရဲ့နှလုံးသားတွေကိုဘာဘုရားတည်ပေးနေတာဘုရားတည်ပေးတာသူတို့ကဘုရားပြောမိရတာလေသူတို့ပြင်လို့ဒီရောက်တာပေါ့ဟုတ်တယ်မလားမင်းအေးစိန်ချုပ်ကိုတရားဝဲများလာတင်နေလာလို့ရမလားလာဒီနေ့လာလို့ရပေါ်လို့ဆက်လက်မှန်လို့ဟုတ်မလားအမေတော်တော်မုန်းကလည်းရောက်မလားမဟုတ်ပါဘူးမဟုတ်ပါဘူးမြောက်ဦးဝင်းကရောက်တာပါကဲကောင်းပါပြီတပည့်တို့အားလုံးသူတော်ကောင်းလို့မှတ်တာဒါယောဂတို့မှလည်းရှေးကုန်းရှေ့ကန်ချိန်မှလို့ဒီကနေ့ဗာတရားနာတယ်ဗာတနာပုံညတေသနာပုံညဝန္တာဝလာရိနောအပ္ပပုံညကရစီပက်ကနေတို့မဝိတယအဘလနာဒနာရိသစ္စာတရားကိုခန္ဓာညာရောက်သိခွင့်ရတယ်ဆိုတာရှေးကုန်းရှေ့ကန်ချိန်မှလို့ပါချိမလို့ဘုရားကဘုံကမချိဘူးလားချိပါရဲ့ဗျာရောဂီတို့ဘုံကချိမလို့ကနေပါတရားနာရချိပါရဲ့ဗျာဒါကြောင့်တရားဟောနေတဲ့ပုံပုံရဲ့တရားနာနေတဲ့ဒုပရိသတ်ရဲ့ဘသူပုံပုံကြီးတော်ဘုံပုံကပုံပုံကြီးတယ်ဆိုရဘုံပုံရှိတယ်ဟိုးလဲခုအမြန်လန်းဒီကဓမ္မရံဒီရိတ်တာကိုဒီပရိသတ်ကြီးလာရတာလားဘုရားဗျာဒါပရိသတ်ကြီးရှိတဲ့ဒီဘုံကြီးမလာရဘူးလားဘုရားပုံပုံကြီးတို့ကြည့်ရဘုရားပုံပုံကြီးတို့
ဒီအရှင်ကျောကဒုဒကာဓမ္မတွေပုံမကြည့်ဘူးလားအဲ့ဒါပြောတာဘောလူမင်းပုံကြည့်တော့ဘယ်နဲ့နာမည်မှာဟုတ်ကြီးဟုတ်ကြီးဘယ်နဲ့ကသူတို့လည်းသစ္စာတရားကိုလူတက်တက်ပြတ်မလို့မလုံးနဲ့ကရုံးနဲ့နှကင်းနဲ့မလိုက်ဘူးနော်အေးယောက်ျားတို့ကတော့ဘုံကန်ရှိမှတော့ဘာတရားနာသစ္စာတရားဟဲ့ဘာတရားနာတော့သစ္စာတရားအခုကအရှင်ကျောကဒါဒီဒီမှာလည်းကတော့အိစိတ်မှာလည်းဓမ္မရန်တိနိပတ္တကုသလဒါနသာသနာပစ္စနုကဟာဆိုလာစပစ္စည်းလေးပါပပိုင်အသိမှာဒီမှာရှိတယ်ဒီကနေ့တော့လာစင်ဒါသူတို့တဏ္ဍာန်ကလည်းတနည်းတချို့ကြတရားတရားကိုတလပါတလကို3000တလကို3000ပြ5000ပြ1000အဲ့လိုမျိုးစုပြီးတော့မှဟိုမှာရေတာကြီးကိုလမ်းမိတော့မှဘန်းအကောင်းကလမ်းပို့တခါကျဒီကိုယ်တိုင်ကန်သူအဲ့ရနေမှာအဲ့ဒီကဓမ္မပူဇာအဲ့ရဝိသုဏဟိုမှာဖရာစကန်လေးထွင်းအဘယရိနာတရားရိခညာဓမ္မရတ္တကြီးတာတာဘင်္ဂအစာဝတီပေါ်ထုံးလို့စသည်အပြင်အဲ့တော့ဒီကဂုံကျေးစုတဲ့ပြောင်းလို့ဘုညာဩအရှိကျေကိုတော့တော်ရင်ကတော့ဇာလျှောက်တာလာမာဓမ္မအိဒါချောက်ပြီးပဲနော်ဒါလည်းဘုညာကျေးစုစီရက်ွက်ပဲတာရနာကိုဝါပြုစုကြတာတော့ရှောက်နေကြတာဆိုတော့ဒီမှာလည်းတဲ့ဓမ္မတဲ့နိဗ္ဗာန်ကကုသလဒနာဘာနာရဲ့အသိတော့ဘောအသိဝင်အလူရှင်တော့အများရဲ့ဒီမှာရှိတယ်ဒါကြောင့်အားလုံးကိုဘုညာကျေးစုဆက်တဲ့အနေနဲ့ဘာတရားနဲ့ကျေးစုဆက်တာအမဓမ္မတတိကရဲ့နာကတရားနာဉာဏ်ကခန္ဓာလက်ပိစက်ခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခပါပဲ။ဉာဏ်ပြမိတဲ့ဉာဏ်ကဒေဝရဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကဒုက္ခပါပဲ။သမုဒယတို့ရဲ့ချုပ်ရငိမ့်ညာပညာကဒုက္ခပါပဲ။သစ္စာဘယ်နှချက်ဒိဋ္ဌိပါပဲ။အမလီပိသနာဉာဏ်နုသာရိနာဉာဏ်ကပိသင်တတာဉာဏ်နုတ္တတာဟောပြီးဦးကောင်းလိုက်တရားမှန်လိုက်တရားဟုတ်လိုက်တရားအာဘုရားဆိုတော့တရားနာနေစိတ်ကပြန့်နေတာတရားကောင်းတော့ငါငယ်တဲ့ဒီတရားတွေနားရကောင်းမှာဘုရားဆိုတော့တရားကောင်းငါကလည်းလူတို့တခိုးသမီးလူတသမားဟာမကြတရားပြည့်နောက်ကြအဘုရားညာเอ๊ะဒီတရားဒီနေ့တော့ဒီဘဝတော့မများတော့ကျွန်တော်စိတ်ကြတော့ပြက်လန့်လာတာပြက်လန့်ပြက်လန့်လာစိတ်ကတော့အကြည့်တယ်သူအကက်ကက်ဟောတာဟိုမင်းတို့စုံမိတ်ဟောတာမဟုတ်ပဲနဲ့ကက်ကက်ဟောတော့တိတာပေါ့မှာဒါကြီးဟိုကျက်ဟောတဲ့တရားနဲ့နာလို့အဆင်ပြေလားအာပြည်တာပေါ့ဗျာကောင်းလိုက်တဲ့တရားကျွန်တော်အေးလို့အရှင်ကဒီလိုလေးတဲ့ရဟန်းတန်တော်ဒီတစ်ခါတူဘူးလားဗျစုံနဲ့တစ်ခါလောက်မဟုတ်တာအေးအရှင်မကဟောတဲ့တရားလေးကိုကောင်းလိုက်တာခန္ဓာညာပြောတက်တဲ့တကူမှာဒါမျိုးအိမ်မက်တော့မလုပ်ဘူးအောင်ဗျာတရားလေးကကောင်းလိုက်တာရင်းနှီးမှာအေးချမ်းလိုက်တာဒါနဲ့တခါတရားဆက်လာနော်တခါတိတိပြင်းနာပရိသန်ဝိလမဏိနာပရိသန်ကတကတအတနဝအဝေခေယကတဏီအဂဒဏီစာဒါချာတော့မသူစဉ်းစားနဲ့ကိုပစ္စုပန်တဲ့တခုခန္ဓာလိုညာစဉ်းစားတော့တခါကြီးဒီမှာပဲအောင်ပြဆက်လာနော်ရှင်မရှင်မပြောကြအောင်လောက်တိတယ်ဗျာဟာတခါကြီးရယ်ဘာတိစရာလို့လဲเนี่ยဒီကောင်ကလူကောင်းကြီးမဟုတ်ဘူးတော့လူတသမားကြီးရှင်မြဟောတဲ့တရားသိကောင်းတာဒီကလူတသမားကြီးလည်းတော့အဆူပြေပါဘူးဗျာဩငါကြီးရတယ်ညခဏချုပ်နေလို့မယ်ဟုတ်ခင်ဗျာလူတတာခင်ဗျာတော့ခင်ဗျာတတ်နေရလားဩအဲ့လိုတော့ဘယ်ဟုတ်မလဲဗျာရှင်မြလည်းတပိတော့ကအာဏမခွက်သားလေဗျာမှတ်သားလူတွေတရားရကြဒီလိုဖရာကဒီလိုပြောရင်ဒီလိုဆိုလိုက်လေတတိသွားလုံနေတာစိတ်ဝင်စားဟောတာလေအဲ့လိုစိတ်ဝင်စားအောင်နော်အရှင်ဖြစ်နေဖြစ်လာဟုတ်လားအောင်မြင်ခြင်းရင်အမှုပညာမျိုးစစ်ပါရတယ်အဲ့ဒါမှန်တာဟောမကြည့်အာရှင်ပြည့်ပြီးတော့အဲ့လိုပြောမှသူစိတ်ဝင်လာမှာပေါ့ဟိုဝါလာတတိတတိစိတ်ဝင်စားဟောတာဟာတတိကလို့တာတတိတတိတော့ဘာမှမသိဘူးလားတကယ်မသိတာတကကြပရာစာရီထမင်းချွေယူရနေတော့တတိသာတိလာရှာတာလူခေါ်တယ်ဒီကွယ်။ဘာလို့လဲဟိုမှာကထမင်းကျုပ်လို့ယူနေတာတာလူခေါ်လို့ကောင်းတော့။မေယုံတိချာကြီးတာလေးကိုမွေကိုက်ပြီးတရားလေတော့တတိတာလူချာပါလို့။တတိလို့တာလူလဲတော့ဟိုကသေးနေတယ်တာလူခေါ်လို့ကောင်းတော့။တာလူသာပါလဲ။ကောင်းနေပါတယ်။ဟာ။ဒါကောင်းမှလည်းဒီကျန်းကောင်းမှ။အေးဟိုမှာကြည့်ဦးမှာ။အဲ့ဒီမှာအရှင်မြတ်ဒီလိုကလူသက်သမားကြီးပဲရဒီစမ်းမောင်းဝန်ခင်ရတဲ့ခင်ဗျားလူတတ်တာကခင်ဗျားသဘောနဲ့ခင်ဗျားတတ်တာလားဘာမို့ရှင်မင်းခိုင်းလို့တတ်တာလားအာရှင်မင်းပြောအနာဘောကလေးပြရှင်မင်းကဒီပုဂ္ဂိုလ်အမှုတေချာပြီးတကယ်ပြစ်ဒဏ်သာပြစ်တဲ့နဲ့
အမိတ်ချမှဒီလိုကပတ်ရတာလေဖေရ။အော်အဲ့လိုလား။အဲ့လိုပေါ့အရှင်မရရဲ့။ကဲလက်ပြချမတာ။အဲ့လိုခိုင်းတဲ့လူမှာပဲအဖြစ်ရှိတယ်။ဖေရ။ခိုင်းတဲ့လူမှာပဲအဖြစ်ရှိတာ။အော်အဲ့လိုလားဖေရ။အဲ့လိုပေါ့တခိုင်းရှင်မရ။ဟောဖေရ။ဟောဆက်ဟော။ဆိုက်ကိုစိတ်ကိုပြောင်းပေးလိုက်တာ။ကိုယ်စိတ်ကိုပြောင်းပေးလိုက်တာ။ပြောင်းပေးလိုက်တာ။ဘာဖြစ်လို့လဲဆိုတော့ပတ်သက်တဲ့သူမှာတော့ယောဂရီခိုင်းတဲ့လူမှလည်းအပြည့်ရှိတယ်ပတ်သက်လူမှလည်းပြည့်တော့ရှိတာပဲဒါပေမဲ့ဟိုအရှင်သာရိပုတ္တရသွားတော့လူသားတော့မဆွဆွနဲ့တော့ငါတော့လည်းရဲစရဲ့မှုရဲ့တတ်ပါပြီတနေ့ဝိမာန်မလားပုဂ္ဂမလားပြမမလားဟာတိတ်တွေ့တာပုထုဇဉ်လောကကြီးမန္လိဒီမန္တာပြောပါတယ်နော်အရှင်ကျုံကောင်းမန္လိရမှာပုံမလေးနော်ကောင်းပြီအဲ့တော့မှကြည့်ရအဲ့ဒါအဲ့ဒါသူတတ်တဲ့ဓမ္မစဉ်းစားကြည့်နေကြသူ့အမိပါလားပါပါဘုရားဒီဓမ္မတက်ကြိုက်တက်တလုံးတက်လာတယ်ကသူ့အမိပါလားပါပါဘုရားသူ့အဖေပါပါဘုရားအယားပါပါဘုရားယဟန္တာပါပါဘုရားတန်ခါသွင်းခွဲဘူးကလားပါပါဘုရားခွဲဖို့နေတာတန်ခါဒီဘာအမိဘူးတာပဲဟောသူမှတန်ခါသွင်းခွဲကြတယ်ကြာဒါပေမဲ့သူမှပေးစာနဲ့ရက်ကန်ကြီးငါပါမရှိဘူးလွတ်နေတယ်သူ့မှမက်ညာပူညာကိုတားမြစ်နိုင်တဲ့အကုသို့မရှိဘူးရောက်လို့ရှိသလားရှိပါဘူး။ရှိကြိုးလား။ဘာကူဝင်းလို့ဆက်တော့အားမြဲမနေနဲ့။ဘောပေါက်လားရေ။ပါပါဘုရား။တာရေးတပည့်စီဝိုင်းနိုင်ငံရေးလူမှုရေးကြောင့်ဖြစ်တဲ့အကုသို့ကျွေးအနန္တကိုဝိပဿနာစားပြည့်နဲ့ကြည့်အောင်ချိန်နိုင်တယ်တော်ပြောတာဗျာ။ရှင်းအောင်ရှင်းလိုက်။အဲဒါလို့ရှင်များဆက်ဟောပြတော့ဟောလိုက်တော့နာကတရားနိုင်ငံကခန္ဓာလက်လို့နှိစ္စခံရတဲ့ခန္ဓာကြီးကမသက်စား။အော်နေဆက်ပြန်ပြီးလို့တိလိုက်တဲ့ညံကလေးကဟုတ်ပါပါဘာဖြစ်ရောဒီလိုတရားကိုဟိုအချင်းညိုကံပုံမဟောတာမဟုတ်ဘူးနော်ပါပါပါဥဒ္ဓိုလ်ဖြစ်ရင်ပုံမဟောပေးတာမဟုတ်ဘူးခန္ဓာပေါ်ဘာရောက်ပေါ်ပါပါဘာတိအောင်ဟောပေးတာဆက်ပါပါရှင်းလို့ရှင်းရလားနားတော့လဲလားအားလုံးသဘောပေါက်ရလားဒီအဲ့ဒီမှာတခါတည်းနားကတရားနဲ့ညံကခန္ဓာလည်းနဲ့နေဆက်ကံခန္ဓာကြီးကဘာသက်စားဟုတ်ပါပါနေဆက်ပြန်ပြီးတိတဲ့ညံကဒီလိုတော့ကမယ်တွားရင်လိုက်နေရင်တိုင်းစားရင်တော့နာထုံချင်းကိုက်ခင်းပြီးပေါ်လာတယ်ပေါ်လာတယ်ဘယ်လိုဆိုပြမလဲအဲအဲ့ဒီစားလာရင်လည်းရေတောက်ချင်လာရင်လည်းသေးပေါက်ချင်လာရင်လည်းလူချင်လာရင်လည်းလူချင်လာရင်လည်းဟိုဒီတလုံးကပေပြောတဲ့တရားလို့မှတ်ပါဖယားကမှသိခွင့်ရတဲ့တရားလေရှင်းလို့ရှိရင်လားအော်ငါတို့မှာဘုံကကြီးမားလို့ကဒီအသိနဲ့အသိမှုကညာဥပ္ပဉ္စရတာတော်တော်သေးဟဲ့လို့ဝမ်းသာမယ်နော်ဝမ်းသာပြီးတော့ဒီညာတဲ့နေမှာပဲနဲ့အော်ငါတို့မတည်မတည်ဒီအသိကဒီညာလေးကမရရောက်သူစူးစားသွားမှာပါလားဆိုဆုံးပြတ်ပြီးတော့မှဒါအလုံးလို့ကြတာအဲ့ဒီမှာတကယ်ပဲအော်နေဆက်ခန္ဓာခန္ဓာကြီးကဒုက္ခသစ္စာဆိုတော့အော်ငါကောင်သူကောင်တည်သွားတာကဒိဋ္ဌိပေါ့ဒိဋ္ဌိပြုတ်သွားတာဒိဋ္ဌိပြီးတိုင်းတော့ချုပ်ရခြင်းကတရားကဒီလိုလားသစ္စာသစ္စာမနဲ့ချက်အဲ့ဒီမှာသစ္စာ၄ချက်ကို၃ညတုန်းကဆက်ပြီးအနာဂတ်နေတာဗျာကဲအနာဂတ်ဒီမှာတော့ယောဂလူရဲ့သူကဖြတ်ခဲ့တဲ့နှစ်ပေါင်း55နှစ်လောက်တက်ဖြတ်ခဲ့တာဒီအပေတဲ့ကိုကြားစရာအကြောင်းအဲ့ဒီအာဟုတုကျွေးတွေကိုဝိပဿနာဉာဏ်ကလည်းဖြတ်ပြစ်တယ်မဉဏ်ပူဉဏ်ကလည်းဖြတ်ချလိုက်တာရှင်းရှင်းလားအဲ့ကြောင့်ဥပ္ပန္နံဖြစ်ပေါ်ပြီးတော့အာဟုတရဏန္တမနအာဟုတောတရားတို့ကိုပဟာနာယပတ္တနိုင်ပါစေအကျိုးမှာပါရမအောင်ကျူသာလိုက်ကြစမ်းပါရှင်းပါရှင်းဟာအဲ့တော့ခန္ဓာညာရအလိုလိုလိုက်တော့အော်မဖြစ်သေးတဲ့အာဟုတုကမဖြစ်ပေါ်အောင်သူအများနဲ့တိတ်တော့မယ်ရှင်းပါရှင်းဟာဟဲ့သူတက်တဲ့လုံးဟမ်ဒါနဆိုတဲ့ကောင်းမှုသူမလုပ်ခဲ့ဘူးပါဘူးပြီးတော့ယောဂီတို့ပုံကြီးတို့ဘဝတဏ္ဍာတလျှောက်လုံးမလုပ်ဘူးတဲ့ကုသိုလ်ဟာဘာကုသိုလ်လဲမင်းမက်ကုသိုလ်ပဲဘာကုသိုလ်မက်ကုသိုလ်ပါဗျာဒီသူတော်ကောင်းမရည်ဖယားလဲတည်ခဲ့တယ်ကြောင်လဲဆက်ခဲ့တယ်တားလဲရှင်တယ်ဒီလဲနားတာတယ်ကုသိုလ်ကောင်းမှုမျိုးစုံဒီသူတော်ကောင်းတွေအကုန်လွတ်ခဲ့တယ်ဒါနဲ့လို့ကုသိုလ်လွတ်ခဲ့တယ်ပြောတယ်ဩခိတပုံညဒေသနာကာမရူပဂတိင်္ဂတာဘဝကံတံပိသမတံဒါနံသက္ကလလဘနံဒါနံမတိယမုတ္တမဒါနံဥဇုကတမကံဒါနံမောကပရံဝရအဲ့ဒီပါဠိတော်တွေထောက်ပြီးတော့မှဒီယောဂရီကနေ့ဘဝအကျိုးပေးကိုချိန်ကြီးလိုက်တဲ့ကံမှာဒီသူတော်ကောင်းတွေအတိတ်ကကုသိုလ်တွေအများကြီးလုပ်ခဲ့ကုသိုလ်တွေလုပ်ခဲ့လို့ကုသိုလ်ကအကျိုးပေးလို့အခုဒုက္ခနဲ့မရဘူးလားပါပါဗျာသာသနာ့နဲ့မဖြစ်ဘူးလားဖြစ်ပါဗျာသစ္စာတရားထောက်လန်းငန်းတာမပါဘူးလားပါပါဗျာသစ္စာတရားဟောမဲ့ဆရာကောင်းသမားကောင်းတွေမတွေ့ရဘူးလားပါပါဗျာအဲ့ဒါကုသိုလ်ရဲ့အကျိုးတွေပေါ့ပါပါဗျာဘာရဲ့အကျိုးတွေလဲကုသိုလ်ရဲ့အကျိုးပါဒါကြောင့်ယောဂီတို့ကတကယ်လုံးကုသိုလ်ဒုက္ခတွေအများကြီးလုပ်ခဲ့ဘဝတန္တရာတစ်လျှောက်လုံးဒုက္ခတွေလုပ်ခဲ့
တို့တသက်လုံးဘဝတစ်လျှောက်လုံးမရခဲ့တဲ့ဘဝပေါင်းများစွာမှာတို့မရခဲ့တဲ့ကုသိုလ်ကမဲ့ကုသိုလ်အကုသိုလ်မဲ့ကုသိုလ်ပါဗျာတူတော်ကောင်းတို့လေအတိတ်ကသာမဲ့ကုသိုလ်ရခဲ့မယ်ဆိုရင်အခုချိန်မောင်တုနန္ဒလို့ခက်ညံ့ညံ့ပုံကြီးတွေနဲ့လာတွေ့ကြကြအောင်ရှိပါဘူးဗျာဟုတ်ပါတယ်မရှိပါဘူးဟုတ်ပါတယ်မရှိတာဘူးအတိတ်ကမြတ်တာသစ္စာတိကံတို့အခုချိန်ဝတ္တာပိရတဘုံစင်စံအရိယပုဂ္ဂိုလ်နတ်နတ်သမီးတွေဖြစ်နေပြီဟုတ်မလားဟဲ့ဒါကကျတော်ကောင်းလို့လေအတိတ်ကသစ္စာမသိကြလို့ဘုံဘုံလည်းတိတ်ကအတိတ်ကသစ္စာမသိကြလို့ဒီမှာလာပြီးမတွေ့လားတွေ့လားအဲ့ဒါနှခမ်းပဲ့ကြီးမိမုတ်လားကိုလည်းသစ္စာမသိကိုလည်းသစ္စာမသိမသိတော့ရှိရင်ကဲနေတာလို့မှတ်ရှင်းမလားဟဲ့အားလုံးတော့ပေါ့မလားဟေးဒါကြောင့်မလို့ရုပ်တော့အားလုံးကျတော်ကောင်းတော့အဲ့တော့ရုပ်တော်ဘုန်းကြီးမှာဒီကနေ့အာတဲ့ဘဝတခြားလုံးကတို့မရဘူးတဲ့ကုသိုလ်ကမဲ့ကုသိုလ်။ဒါကြောင့်အနုပါဏနာမဖြစ်ပေါ်ဘူးတော့ကုသလနာဓမ္မနာမဲ့ကုသိုလ်ကိုဥပ္ပါဒယဖြစ်ပေါ်လာအောင်ဝါယမောသုသလကြသမမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ပေါ်အောင်ကြိုးစားဆိုတာခန္ဓာပေါ်ဗာရအောင်လုပ်ရအောင်။အဲ့ဒါပြောတာဗုဒ္ဓဝါဒရှင်သုံးများဖယားစကားလိုက်နာပွားဖယားစကားကိုနားထောင်ဒါကိုပြောတာရှင်းလားဒါလေဘုမလုတ်ဘူးတဲ့ကုသိုလ်ကဘာကုသိုလ်မဲ့ကုသိုလ်ပါဗျာရှင်းပြီနော်ဟောနာမတိကဘာပြောတယ်လဲဥပ္ပန္နံကုသလနံဒိယောပါဝါယဝါယမောသစ္စာသိုံဖြစ်ပြမြင်ရင်တရားနာနဲ့တည်တည်ပြည်တယ်တဲ့ခန္ဓာပေါ်ညာရောက်ဖြစ်ပြမြင်မုံဆုံးသောတာပန်တိအောင်ဆက်ကျူးသာတက္ကရကတိအောင်ဆက်ကျူးသာအနာဂံတိအောင်ဆက်ကျူးသာလို့ပြောတာရှင်းမရှင်းလားရေရှင်းသားမှာနော်နော်ဆုံးလေးပြောရဲဒါနကိုအခြေခံပြီးတော့မှတန်တပတ္တိကသစ္စာတရားမနာရအောင်လားခန္ဓာပေါ်ညံမရဘူးလားဖြစ်ပြမြင်တဲ့ညံမရဘူးလားဖြစ်ပြမုန်းတဲ့ညံမရဘူးလားဟောဖြစ်ပြအဆုံးမြင်တဲ့ညံကိုသုံးကြီးသုံးကလည်းဆက်လိုက်ရောကုသိုလ်ကကြော့လာလာတိုးပွားပါဘူးဘုပ္ပန္နံဖြစ်ပေါ်ပြီးတော့ကုသလနာကမ္မနာဝိပဿနာမဲ့ကုသိုလ်မှလည်းပဲဘေယောဘာဝယသောတာပတ္တိမဲ့တက္ကရာမိမဲ့အနာဂါမိမဲ့တအောင်တိုးပါတိုးပါတိုးပွားရလောက်ခန္ဓာပေါ်ပါရအောင်ကျူးသားလေအဲ့ဒါပြောရပါဗျာရှင်းလားရေအဲ့တော့ဖြစ်ပြက်မဲ့တစ်ချက်ကလေးကြိုက်လိုက်တာနဲ့စဉ်းစားဖြစ်ပြီးတဲ့အာဟုတုကိုလည်းပယ်တတ်နိုင်တယ်ဟုတ်မနော်မဖြစ်သေးတဲ့အာဟုတုကိုလည်းမဖြစ်ပါအောင်တားနိုင်တယ်တခါမဖြစ်သေးတဲ့ကုတုကိုလည်းဖြစ်ပါအောင်ကျူးသားတယ်ဖြစ်ခဲ့တဲ့ကုတုကိုလည်းတိုးပါအောင်ကျူးသားတယ်တစ်ချက်ကလေးနော်ဖြစ်ပြက်မဲ့ကြိုက်တဲ့အလုံးတစ်ချက်သည်ဖြစ်ပြီးတဲ့အာဟုတုကိုလည်းပယ်တတ်မဖြစ်သေးတဲ့အာဟုတုလည်းမဖြစ်အောင်တားနိုင်တယ်အဖြစ်သေးတဲ့ကုသိုလ်လည်းဖြစ်အောင်ကြိုးစားတယ်။ဖြည့်ပြီးတဲ့ကုသိုလ်လည်းကြိုးစားပါဘူး။တစ်ချက်ခုဖြည့်ခဲ့ပါဘာပါပြီ။စတတ်ပါပြီ။တစ်ချက်ခုဖြည့်ခဲ့ပါဆင်းမရှင်းလား။အဲ့ဒီတစ်ချက်ကလေးဖြစ်တဲ့မဲ့ကြိုက်တဲ့သစ္စာလေးကြိုးစားလေးချက်လုံးပါသွားတာဗျာ။အဲ့ဒီမှာဟိုမှာကြည့်တာအနာဂတ်ကြီးကမတည်တဲ့အခါကျအန်ဘလောက်ဆိုအရှင်သာရီလုံလောက်ပြီပေါ့။အဲရှင်သာရီလက်ပုတ်ချင်တယ်ဗျာ။ရှင်သာရီကတော့တောအပ်ပြီတာဟုတ်။ရှင်သာရီကရှင်သာကျွတ်။တမရတိကနောက်ကလိုက်အပင်အော်တော့ဆက်ရောက်တဲ့အခါတက်တကတက်တပိတ်လေးကတ်တော့ဒါနဲ့စင်နာရီပုတ်ကလည်းတပိတ်လေးကတ်စင်နာရီပုတ်ကတော့တော်ရတယ်ကြွတူကနောက်ကိုပြန်လှည့်တာတက်လာတော့လမ်းရောက်တဲ့အခါကျတော့အတိတ်ရဲ့ဝိပါကဝကြွေးရဲ့ကြောင့်ဒလုံးမကနွားရောက်ဆောင်ပြီးအဲ့ဒီမှာခွေတာခွေပြီးလိုက်တဲ့အဲ့ဒီမှာကဥလီပေါက်ပြီးတော့မှအမှဥလီထွက်ကြပုံသေးရစင်စားခဏိပဲပြင်စင်ရခဏိပဲတန်တော်ထူရတယ်ဒီခဏိပဲစွန်းလောင်းရတယ်ဒီကနေ့ပဲသစ္စာတရားနာတာဒီကနေ့ပဲအရိယာဖြစ်တယ်ဒီကနေ့ပဲတရားအစ္စေဝပစ္စကတတံကောဇိညမရဏံသူဝေနာဟိနောတင်္ဂရန္တိနမဟာတိနမေသုနာကိုဘယ်နေ့ဘယ်ချိန်ဘယ်ကာလဘယ်နေရာဘယ်ရောကဘယ်လိုတည်မသိသလားမသိပါဘူးဗျာဒါကြောင့်အပေမူးခင်မသိပါဘူးလောက်ဆန်းပါရှင်းလားမသိပါဘူးအားလုံးသဘောပေါက်လားရေဒီကကိုဘယ်နေ့ဘယ်ချိန်ဘယ်ကာလတည်မမသိဘူးလေခန္ဓာငယ်လို့သစ္စာတရားချက်တဲ့အချိန်ဒီလက်ဆန်းဒါကြောင့်လတ္တပရိသောဖောက်ရပြရာရသောအာပုရာရသောဘိမိယတာကတိကောငါသစ္စာတိရတဲ့ပုဂ္ဂိုလ်ပဲချင်းတဲ့တေငါအပယ်လေးပါးကလွတ်ပြီးရှင်ဝရှင်လားအဲ့ဒါတော့ပုဂ္ဂိုလ်ငါတေသုမတ္တလလမာရဲတဲ့တတိရှိတာဒီလိုခန္ဓာညောင်းတဲ့ပုဂ္ဂိုလ်ဗျာရှင်းလားအားလုံးဝကြရလားအဲ့ဒီလိုအစစ်ကိုရောက်ချင်တယ်ဆိုရင်ဘုသူစကားနားထောင်အဲ့ဒီဘုရားစကားနားထောင်ခြင်းညာချုပ်ကိုပွားများအတုကြပါဇုဆိုတဲ့အတိတ်ဘက်ကိုပေါ်လွင်စေတော့ဘုံတော်ဝါဒကျင့်တော်ကြကိုပေးတဲ့တရားနာမည်နဲ့လိုက်ပိုက်ညီအောင်တာရကတဘာဝအာဂမယုတ်တိ
ောင်းကျိုး၄ချက်နဲ့ဆိုလို့ကခန္ဓာပေါ်ဘာရောက်ပြီစာဘယ်ကြာမစ္ဆေခဏရတဲ့ခန္ဓာကြီးကပါတယ်စာမစ္ဆေပြမင်းသိတဲ့ဉာဏ်ကသေးတာတဲ့တိတိအစရှိတဲ့ကိလေသာတွေကသမုဒိယာတို့ရဲ့ချုပ်ရခြင်းယံဒိညာကသစ္စာကမချေသိနာရှင်ရလားဒီကတာကမိဘုဒ္ဓဝါဒရှင်သုံးညာဆိုတဲ့တရားလေးကိုနာကြားမှတ်သားပြီးမိမိတို့ရဲ့ပုတုဇဉ်တဘာဝဖြစ်တည်ကြတဲ့အာဟုတုကျအနန္တကိုဝိပဿနာစတဲ့ရဲ့အပင်မှုကညောင်းကရှေပြဏံကျူစာမရပွားများအတ္တပိနေကြပါစို့လို့တိုက်တွန်းရဲ့နိုင်စေပါလို့တော်ကြအောင်ဆိုဗျာအာမင်အာမင်အစီအစဉ်ရဆရာဗျာဓမ္မဝိဇ္ဇာလူအောင်ဝင်ဆက်ပြလူတိုင်းအစီအစဉ်ဖြစ်ပါလေကျွန်တော်တင်ကအရင်ကပါပြပါတယ်ဒီနေ့ညဆရာတော်ပြတမဘုရားလုံးဝဆက်ကြရမှာဆရာတော်ပြရဲ့ကောက်ပြရဲ့ကာရဖြစ်ဒီနေ့တော့တမယုံနာကစီဥတောင်းကြည်ပါဆောင်ရွက်ပေးပါရဲ့လေးစားစွာပါကြပါလေကျောင်းတန်းတင်ကအရှင်ကမှာဖြစ်ပါလေဗျာ။အဖွာတော်ရေမိသားစုလေးလန်းတောင်ကျုံရှိမှဆရာတော်ဗျာတင်ကပြည်စုံစုံဆက်ကပြုလုပ်ပေးပါရန်လေးစားစွာတောင်းကြပါလေ
ဒီနေ့ကတော့ဥဒရာကြီးဥပြစ်လိုက်ပါစက္ကန့်လောက်ပြီပါအာယုဆလဘီဥပြုံးမြင့်ဒေါခင်ခင်အေးမိသားစုနေလန်းတော်ဂျိုးရှိမဓမ္မပူဇော်လူတော်ကိုတသိန်းချက်စက္ကန့်လောက်ပါရင်လေးစားစွာပါကြပါလေသုံးဆယ်တသိန်း၃၆၆၅၀၀ကျပ်ဖြစ်ပါတယ်ခင်ဗျာ